পরিবে টলকি সচিয়ালা সৌচে ফুয়ে ছাউ খুনে
မြတ်ဗုဒ္ဓအလွန်သာသနာတော်2562ကောဇာတ1380ပြည့်နှစ်တဇောင်းမူလာဆန်းနှစ်ရက်ခရစ်နှစ်2018ခုနှစ်နိုဝင်ဘာလ9ရက်တောက်ကြနေ့ညချမ်းအချိန်ရန်ကုန်တိုင်းဒေသကြီးမြန်မုံမြို့နယ်သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနစံပုဒ်ရီဗိမာန်တော်ကြီးအတွက်မှသောတာအရှင်အဖတ်စီယာဖောင်ဒေးရှင်းဆရာတော်ရဲ့ဝိမွေးနေဝိဇာတာမင်္ဂလာအထိမ့်မှဖြစ်ဖြစ်ဆင်ကျင်ပါတဲ့အထူးဓမ္မသဘင်တရားပွဲ၄ရက်မြောက်အောင်ပွဲညဘုန်းကြီးများတရားအမှုပေးလူကိုအခြေခံအဖြစ်ပိဋကသုံးပုံနိဂေ၅ရရှိရမှာတုတ်တန္တာပိဋကတ်နိဂေအဖြစ်ဆိုရင်ခိုရကနိဂေတွေကဝေဒဝထုလေအဲနောက်ပြီးတော့ဩမစ္စမနိဂေရမှာဥပရိပါဏာသာဆိုတာရှိတို့ဥပရိပါဏာသာတွေကဒေဝတာတုတ်ဆိုတာရှိအဲ့တို့သုတ်တော်တွေကိုအခြေခံပြီးတော့မှအစိတ်ကံနဲ့အရိတ်ကံတရားတဲ့အစိတ်ကံနဲ့အရိတ်ကံဘာနဲ့ပါလဲအစိတ်ကံနဲ့အရိတ်ကံအဲ့တို့တရားတော်ကိုမဟောကြားသိပြီမြတ်စွာဘုရားကိုအားလုံးပဲရှိကိုဥချပူဇော်ရအောင်အားလုံးလက်ချီအောင်ပြုထားကြတာပေါ့တရားလျံသဗ္ဗတိဒုက္ခရံကရံဘဝနဝတိတ်ကမမက္ကတံကတံဒီရောကနာထသုတမဟိတံဟိတံသမန္တသကုံပနမာမိတံမိတံတရားလျံယင်သွေးတော်ရာဟုလာပမာမချာတတဝါများတို့၌တဏှာကျင်နာကြီးမြတ်သောမဟာကရုဏာဤတရားလည်းဖြစ်တော်မူဝေထသောသဗ္ဗတိခသိညာစွာဖြစ်ဖြစ်သမျှသောဘဝခန္ဓာ၌ဒုက္ခရံတမန်လူတို့ယူနိုင်ဘူဝေကြံတွေးယုံမြမဝွန်ကြသည်ကိုယ်ကာယခန္ဓာပြည့်ဝသမျှဥ္စာအဖြင့်ဘာဘာပေါင်းစုစုညီညီစသောခေါင်းမှုကိုကရံကောင်းစွာအတင်္တရာပွင့်၍ပြုခြင်းတော်မူပြီးထသောဘဝနဝတိတ်ကမမရဏံဖြာတိသာတိစရာမြာစွာတောင်းတောင်းကမံငစင်စာသောဘေးအပေါင်းတို့ဤခိုးအောင်ဒီနေ့ရလွန်စွာနေခြင်းဘဝသုံးပါးဒီဟုသောသမုတ်ပင်လည်းမှရှင်းသွဲပဲကင်းသင်္ဘောရင်ကိုစက်တင်တုံမြောက်နိဗ္ဗာန်ရောက်အောင်ကူမြောက်တော်မူ၏ထာသောအကတံသုံးပဲဘုံခေဝေကဲလွန်ထွမြတ်သည့်ဘုရားဖြစ်သောခတံရောက်တော်မူ၏ထသောဒီလောကနာထလူနာပြမသရဝခပင်အမင်းမင်းတို့ဝါစင်ဥခခိုလုံးရာယာတမ္မာတံဗုဒ္ဓရှင်သုံးလောကလုံးရဲ့ဆရာလေဖြစ်တော်မူ၏ထသောသုသမာဟိတံလာဘလာဘသတိရှင်မျိုးလောကရန်လေးစိုးတို့သည်တိုက်ချိုးမရမြဲခန္တီတံသောသမာတိလည်းရှိတော်မူဝေထသောဟိတံလူနှဗျမသရဝါများသုံးပုံသားတို့၏စီဝါချမ်းသာမင်္ဂလာကိုမချာနေညာဆောင်တော်မူဝေထသောသမန္တာဆက်ကုန်ဝကျင်ပါချုံတရားပုံကိုအကုန်မြင်သည့်သဗ္ဗညုတဉာဏ်တော်လည်းရှိတော်မူ၏ထသောအမိဓမ္မနယအမရှင်သာဖြာဖြာအဝဝပညာသီလစာသောဂုဏ်တော်ကိုလည်းရတော်မူ၏ထသောဓမ္မဗုဒ္ဓံထိုသို့သောဂုံစိတ်ထုံကြော်ဟိထိုဘုရားရှင်ကိုရောမြတ်ကြီးကိုမယံတရားဟောတရားနာဖြစ်ကြပါကုန်သောတပည့်တော်တို့သည်ဗနမမိဗနမမကိုနှုံနှလုံးသုံးပါးပြောင်းပြော့မှန်ကိုလျော့၍ကရောမြတ်နုရှိခိုးချပါကုန်၏မြတ်စွာဘုရားမြတ်စွာဘုရား
နေ့ကျင်ပါတဲ့ဓမ္မပုစာအထူးတရားဝဲကအခုနပြောလိုက်သလိုပဲဒေါက်တာအရှင်အခါစီယဖောင်ဒေးရှင်းဆရာတော်ရဲ့ဝိစာဒဝိနည်းအထေမန်ဒီနေ့ကျပါတဲ့တရားဝဲမှာတရားဝဲမတည်အလူရှင်နေတပတ်မိပါများနဲ့မိခင်ကြီးတို့ရှင်များတို့အားအမှုထားပြီးတော့ယဟန္တာယကဥကိုကိုလေးယဟန္တာယကမထောဆင်းဆင်းခိုင်တမောင်ပြေဖြိုးမြက်တမိမဖြိုးထက်ထက်ခိုင်ဆုလတ်တော်မိသားစုဥတင်စိန်ဖူတော်မိမိဟံမိသားစုဥဇော်အောင်သောခင်မြင့်စွာမိသားစုတို့ကနေပြီးတော့လိုအပ်တဲ့ပံပိုးကိုညီမှုတွေဓမ္မတည်ပြီးတော့ဥဆောင်ပြီးတော့ကျင့်ပါအဲဒီမှာ၄ရက်တာဓမ္မပုစာပြုကံတဲ့ပုဂ္ဂိုလ်တွေလည်းเนาะအပြည့်အစုံဒီမှာရှိပါတယ်အားလုံး20နဲ့2ဦးတော့ရှိအဲ့တော့မွေးနေ့ရှင်ရဲ့မွေးနေ့ဓမ္မပုစာအထူးတရားဝဲဖြစ်ခြင်းကြောင့်ဘုန်းကြီးတို့မွေးနေ့ရှင်ဆရာတော်နဲ့တကွာအားလုံးကိုမေတ္တာပွားရအောင်အားလုံးမေတ္တာပွားတာလေးအာယုပြုလိုက်ဆွချတာပေါ့မွေးနေ့ရှင်ဖြစ်သောဆရာတော်ဒေါက်တာအရှင်အခစီရသည်ကိုစိတ်နှဖျားလွန်ကျမ်းပါချမ်းသာပါစေအန္တရပိကင်းစင်ဝေးငြိမ့်ဧပါစေယောဂပိတွေကင်းစင်စေအသက်ရှိပါစေစီဝါဥ္စာပြေစုံကလူရာဆန္ဒကြည်ပါစေသာသနာအကျိုးလောကအကျိုးသေပိုးနိုင်ပါစေအားလုံးအတွက်လည်းမေတ္တာဆက်လက်ပွားရအောင်တရားဟောသူနာကြားသူရှင်လူသတ္တဝါတွေသက်ရှိကျမ်းမာဒီယံကွာချမ်းသာကြပါစေမကောင်းမပြုကောင်းနာပြုခူရောနောင်ပါချမ်းသာစေကိုစိတ်ရှင်လန်းဘေးမတန်ဒီချမ်းကြပါစေမြတ်မနိုင်ငံအတွင်ရှိရှိသမျှအနန္တသတ္တဝါတွေသက်ရှိကျမ်းမာဒီယံကွာချမ်းသာကြပါစေမကောင်းမပြုကောင်းနာပြုခူရောနောင်ပါချမ်းသာစေကိုစိတ်ရှင်လန်းဘေးမတန်ဒီချမ်းကြပါစေတဥတဥချစ်ချီနုလည်းရှင်မြူဝန္တာလက်တွဲပါဖြင့်သာသနာအကျိုးလောကအကျိုးသေပိုးနိုင်ပါစေတို့ရဲ့မေတ္တာရှင်အဝါကြောင့်ဘဘာအရက်ရက်ကကြီးသုံးဖြာကျော်လွှားကဖြင့်ကဘာသူများကဘာသားတွင်
chan da si Chan da si Ye su pyan bada di Ye su pyan bada di Doye mita Shin awa Daya yi chan ba si to Doye mita Shin awa Kaba anan pyan si to ဒေဝံတုပံဓာရီတိဝနာဓာတုံတိဣတံဒေဝံတုပံဝန္နံဓာရီတိဒေဝံတုပံဓာရီတိဝနာဓာတုံအစချီသောဒေသနာတော်ဖြင့်တန်သာဆင်အပ်သည့်ဣတရားဒေသနာတော်ကိုဥတိမုခပိတအမိယတဲ့တရားဒေသနာတော်ကို တတိလူနန္ဒေတကွာသောလောကကိုဆုံးမတော်မူတတ်သည့်တပိညုထောထားရှင်အမြတ်ဗျာတိကလန္တကညိဝပိရှင်တဲ့တို့ကိုအစာပေးကြွေးမွေးရွေးမြူရာဖြစ်သောဝေလူဝနေဝေလူဝခေါ်ကြောင်းတိုင်တော်၌ဝိဟရန်တိတရင်တောင်းရွေးနေတော်မူစဉ်အင်ရတရံအမျိုးအမိအားဖြင့်မထင်ရှားသော ဘုဒ္ဓိမုခပိတံပုတ်သောကရွင်ရှိတဲ့ပိတ္တာတို့ကိုအာရဗကရုဏာရှိရှုအကြောင်းပြု၍ဩဒံကောင်းစွာမသွေဟောကြားတော်မူအပ်ပါပေတတိ ပိတ္တာဝထုရေယ အချီစကားလေးကိုယူလိုက်တာ။ဘုန်းကြီးတို့ခုနပြောခဲ့တာကအစိတ်ကံနဲ့အယိတ်ကံတဲ့။ဘာနဲ့ပါလဲ။စိတ်ကံနဲ့အယိတ်ကံပါဗျာ။တရားနဲ့တရားစကားတွေပြောကြပြီဆိုရင်အများဆုံးသုံးသပ်ပြီးတော့ဘာပြောရလဲသူတို့ကတော့ကံသိကောင်းတာပဲ။မပြောဘူးလား။ပြောပါဗျာ။တို့များတော့ကံကိုမကောင်းနိုင်ဘူး။သို့မဟုတ် တို့ကတော့ကံသိကောင်းတာပဲစသည်ဖြင့်ကံဆိုတဲ့စကားဘုရားဘာသာတွေအများစုမပြောဘူးလားပြောပါပါဘုရားအဲ့တော့ဒီကံဆိုတဲ့ကံကောင်းတယ်ဆိုတာကသူများပြုတာလားကိုပြုတာလားပြုတာပါဘုရားအဲ့ဒီမှာအများစုကကံတော့ကောင်းခြင်းတယ်တဲ့သို့တော့ကံကောင်းခြင်းအကြောင်းတွေကိုကြတော့ပြုတဲ့ပုဂ္ဂိုလ်ကနဲတာများလား အမတ်တမိတ်တွေများတယ်မသိလို့ဆိုတာတဲ့အများအပြားမကြင့်လို့ပါပြလို့လဲသိလို့ပါဗျာဘုန်းကြီးတို့ဒီသောတာပန်ဖြစ်ကြောင်းတရားတွေမှာလဲကြီးလိုက်ပေါ့သူတော်ကောင်းတွေထံချင်းကာရမယ်ကတ်တာပဲနော်တရားနာရမယ်ဆိုလဲနာတာပဲသူတော်သူမြတ်မျက်စိခိုင်မှတ်မှန်သာသာတရားကိုနာ တခါသူတော်နှလုံးတစ်ဖြောင့်သုံးဆိုတော့ယောတိတော်မနတိကာလာနဲ့အထိုက်လျောက်စေကောင်းမွေးကြတာပါပဲဒါဖြင့်ဘာဖြစ်လို့သောတပန်အရိယာမဖြစ်တယ်လဲနောက်ဆုံးအကြောင်းပါအရေးအကြီးဆုံးဖြစ်သွားတယ်ဓမ္မာနုဓမ္မပฏิပတ်တိတဲ့ဒီအရိယာဖြစ်ကြောင်းဖြစ်တဲ့တရားကောင်းကိုမကျင့်ဘူးတဲ့ဘာဖြစ်လို့အရိယာမဖြစ်တာလဲမကျင့်လို့မဖြစ်တာ အဲ့ဒါမလို့ဘုန်းကြီးတို့တို့တွေမြမာပြည်ကိုသာသနာရောက်တာဟာလည်းပဲအခုနပြောသွားတဲ့2562အဲ့ဒါကပရိနိဗ္ဗာန်စံပြီးနောက်ပိုင်း2562အဲ့ဒါကပရိနိဗ္ဗာန်စံပြီးနောက်ပိုင်းဒီပိဋကရောဆရာတော်ဘုရားကြီးကအဲ့ဒါ မြတ်ဗုဒ္ဓအလွန်သာသနာတဲ့ဘုရားမရှိတဲ့နောက်ပိုင်းသာသနာအဲမြမပြည်သာသနာရောက်တာကဟိုးဘုရားဖြစ်စတတ္တတရဟာစံကလေးကဘုရားရဲ့နော်စံတော်မြမပြည်မရောက်ဘူးလားဒါဆိုရင်ဘုရားပွင့်ကလေးကကိုပွင့်စကလေးကကိုမြမပြည်သာသနာရောက်ခဲ့တာမြေကြီးကမကောင်းဘူးလား
နေပေါင်း2600ရှိပြီဘယ်လောက်ရှိပြီလဲအဲ့ဒါလောက်ရေကန်ရေကန်ကောင်းတဲ့မိမိတို့တွေသိယုံလေးနဲ့ကျေနပ်နေလို့ရလားရပါပါဘုရားရှင်းရမှာဘာလို့ရမှာလဲရှင်းရပါပါဘုရားသာသနာကိုကြည်ညိုတဲ့ပုဂ္ဂိုလ်တွေမြန်မာတွေဟာအံ့ဩဖွယ်ကောင်းလောက်အောင်ကိုသရတရားအားကောင်းရပါတယ်ကြည်ညိုဖို့ပါအမတန်ထိတ်တန်းကရှိအဲအဲ့ဒီကြည်ညိုမှုထိတ်တန်းရှိတယ်လို့အကျင့်တရားမှာလည်းထိတ်တန်းမှာရှိဖို့မလိုဘူးလားမှန်ပါဘူးအခုဘုန်းကြီးတို့ဟောနေတာဟာနော်သိဖို့ဆိုတာတဲ့ပါတော့ကျင့်ဖို့ဟောနေရတာဆရာတော်ကြီးတရားဟောတယ်ဟောတယ်ဆိုတာနှစ်မျိုးပဲရှိမသိသေးတဲ့တရားကိုသိအောင်ဟောရတယ်အဲ့ဒါအသိပေးတရားတဲ့ပါတရားလေမြန်မာပြည်မှာအသိပေးစရာတရားတော်ကုန်တော့ဖြစ်ဒီခေတ်ဤပညာတွေကပေါ်တော့ညာဘက်တရားပွဲစဉ်ညာဤညာတာဆိုတော့တွားလို့ဒါလို့မကောင်းလို့မလာတော့ပါဘူးဗျာတဲ့မလာတော့ပါဘူးဗျာတဲ့တချို့ကြလည်းပဲအင်းဝေးတယ်ဗျာတချို့ကြလည်းနောက်မှာအရှင်မြတ်တရားကိုယ်လေးစွန့်ပါဗျာတဲ့ကဲမပြောဘူးလားအဲ့ရတဲ့အရင်တရားနာလို့ရအောင်ခေကြီးကကောင်းနေတာမကောင်းဘူးလားเออแต่เราก้าวล่ะได้ขาจะแล้วเว้ยเนาะญี่ปุ่นซีบวายก้าวเนาะอภิญถุเรดูป้อตัวเว้ยญามาบีมาแล้วเตียรี่ลวยๆย่าเนาะอภิญถุเรดูไม่พออูล่ะพอได้ครับเตียย่าจริงรู้สิคาถาลีไปไล่ไปไล่สวดซะมาเตียย่ามั้ยคาถาลีดีคาถาย่าเห็นเนาะเตียย่าไปเออไล่สวดโอ้โอ้นี่แท้มาโอ้ခုလည်းမပြင်းနဲ့ခုလည်းမပြင်းနဲ့နောင်လည်းမပြင်းနဲ့နောင်လည်းမပြင်းနဲ့ဘယ်တော့မှမပြင်းနဲ့ဘယ်တော့မှမပြင်းနဲ့ကျင့်ဟာကျင့်ဟာတရားရရောတရားရဒါအေးတာဘယ်တော့ကောင်းနေကြတာလဲနော်အဲ့ဒီကာထာယွတ်နေတရားရလားမရဘူးအုံခုလည်းမပြင်းနဲ့နောင်လည်းမပြင်းနဲ့ဘယ်တော့မှမပြင်းနဲ့ကျင့်ဟာတရားရရောကဲအုံလေးခံတော့နည်းနည်းအရှိန်ရတော့အဲ့တော့ဘာဖြစ်လာလဲဆိုတော့အသိပေးတရားကတော့အတော်များနေပါပြီဒုတိယတရားကဘာတရားလဲဆိုရင်သိရင်သိညာတော်လဲမကျင့်ဖြစ်ကြဘူးမှန်ရလားမှန်ပါဘူးသတိမေလျောပေါ့ဆနေကြတယ်အဲ့ဒီပုဂ္ဂိုလ်ကြီးအတွက်ထပ်ပြီးတော့တရားတစ်ခုကဘာလဲဆိုတော့သတိပေးတရားဘာတရားလဲသတိပေးတရားတရားကဘယ်နှမျိုးပဲရှိမတိသေးတာတိအောင်ဟောပေးတာကိုအတိပေးတရားတိပြီးသားတွေကျင့်ပြအောင်တိုက်တွန်းလာကြတော့ကဲဒီပရိသတ်ပါတရားဟောပါတရားဟောတခါကြီးညိုးလေးပေါ်ရောက်နေတခါကြီးတို့ရာလူကြည့်တယ်ဟမ်ဩတတိပေးတရားတဲ့အဲအဲ့ဒါဆိုရင်အမာရိနာတံပါတိစာပြန်ရတော့ဒါပဲရှိတာအမာရိနာတံပါတိစာပြန်ရတော့လေကြိုက်သတိပေးတရားဆိုကြိုက်ပါကြိုက်အောက်ပါရီနာတံပါတိထာပြန်ကြတော့အေးရောနော်အေးကောင်းတာတွေလည်းရှိတယ်လို့မကောင်းတာတွေလည်းရှိတယ်နော်ဘာကြောင့်လဲဆိုလို့ရှိရင်အခုလိုညာရေးညာဘက်မထွက်ရဲဘူးဆိုတဲ့ပုံကိုယ်တွေဟာအကြောင်းပဲပြောတာမဟုတ်ဘူးကာလကလည်းမကောင်းတဲ့နေရာတွေမှာမကောင်းဘူးမရှိဘူးလားအထူးအဖြင့်ရှိခကတဲ့အခုခေတ်ဤပညာတွေကအမတန်လောကဓာတ်ဘက်ကရုပ်တွေကနော်တိုးတက်လာတဲ့အခါကျတော့ဒုစရိုက်တွေကလည်းတိုးတက်လာပါတယ်မတိုးတက်ဘူးလားဟုတ်တခါတဲ့အရင်တုန်းကဆွေတယောက်နဲ့တယောက်လက်ကလေးနဲ့ရွယ်ဖို့တော့မတော်တော်စဉ်းစားတယ်လူတယောက်ကိုပါဇက်ကနေပြီးတော့ပါချလိုက်ရမှလားပါဇက်ပဲပြောတာလက်ကမပါဘူးအခုပါချလိုက်ရမှလားနောက်ကျနေဟိုကထိုးပြီးနေပါချရတယ်နောက်ကျဟိုကလက်တီးရထိုးပြီးနေပြီဒါထိုးပြီးနေပြီအဲ့ဒါလာခွေညညာဟိုပဲတိတိကရောချာတော့ဘုရားကြီးကဥုံနေတယ်ဩဝါဒပေးတော့ဟေးတဲ့တင်းစာတွေကောက်ကင်လဲလို့ချင်းဒါနဲ့ထိုးလိုက်ပြန်ပြီးတတ်လိုက်ပြန်ပြီးနေတင်းစာတော့မပတ်ရအောင်ဖြစ်နေပြီတဲ့ကဲသူတော်ကောင်းနေရနှလုံးသားမှာစိတ်အနှောက်ရှက်တွေဒုစရိုက်တွေမြင်ရတော့မဖြစ်ဘူးလားဒါကြောင့်မလို့ဘုန်းကြီးတို့အခုဒီနေ့ညဟောမယ်ဆိုတာဟာလည်းပဲအထူးအဖြစ်တော့ဘုရားရှင်ရဲ့အာဟောမိအောင်ပြောရမယ်ဆိုရင်ည
ညစွာဘုရားသည်တရားဟောတဲ့အခါမှာထားပါတော့ရအကုသိုလ်မဖြစ်ရေးနဲ့ကုသိုလ်ဖြစ်ရေးဘယ်ဟာအရေးကြီးလဲလူမိုက်နဲ့မပေါင်းရေးနဲ့လူလိမ္မာနဲ့ပေါင်းရေးဘယ်ဟာအရေးကြီးလဲအေးရှောင်ရန်ဆောင်ရန်တဲ့မရှိဘူးလားမရှိပါဘူးအလုံးသိထားတဲ့နော်မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စေဖို့ထားမရှိဘူးလားမရှိပါဘူးအဲ့ဒီထဲမှာဘုန်းကြီးတို့တွေအခုခေတ်ပြောရမယ့်တရားဟာဟိုနိစ္စခန်းဆရာတော်ဘုရားကြီးမိန့်တယ်လို့ပဲနော်ဒီလိုဆရာတော်ဘုရားကြီးရဲ့ဆရာဖြစ်တဲ့နိကန်းဆရာတော်ကြီးအေးတဲ့ဒီနေ့ညတော့ငါလူနဲ့သူနဲ့တူတဲ့တရားကိုဟောမယ်အဲ့တရားပါတရားတော်လူနဲ့သူနဲ့တူတဲ့တရားလူနဲ့သူနဲ့တူတဲ့တရားဘာတရားလဲညဟောချလိုက်တာငါးပါးတီလာဘာဟောသွားလဲဒီဘုန်းကြီးတို့ဆွေအခု7ပါး9ပါး10ပါးအထက်ကိုယ်တာသွားနေတာမဟာဗာတိလာကမလုံကြဘူးမှန်ပါလားမှန်ပါပါဘုရားဒါကြောင့်မလို့အဲ့ဒီဒုစရိုက်10ပါးကျေပွားလည်းဖြစ်ဒုစရိုက်10ပါးဒီ5ပါးတိလာကိုပွားလိုက်တော့ဒုစရိုက်10ပါးရနော်အဲ့ဒီတရားတွေဟာဘုန်းကြီးတို့မထွန်းကားရမယ့်တရားတွေအဲ့ဒီမထွန်းကားရမယ့်တရားတွေထွန်းကားတော့ဘာဖြစ်လာလဲဆိုရင်သူတော်ကောင်းတွေလည်းပဲတရားကျင့်ဖို့နေကျင့်သွားတယ်ကောင်းတဲ့တရားပင်ဖြစ်တော်လဲနေရာတကမကျင့်ရဲတော့ဘူးနေရာတကမပြောရဲတော့ဘူးကောင်းတာပြောပင်ပြောတော်လဲနာခတဲ့ပုဂ္ဂိုလ်တွေလောကမှာများလာရင်ကဲပြောရဲသေးလားဆုံးမရဲသေးလားမြတ်မနာကြောက်เสียပေါင်းလာပြီဒါကြောင့်မလို့အစိတ်ကံနဲ့အယိတ်ကံဘာနဲ့ပါလဲအဲ့တော့အဲ့ဒီအစိတ်ခံတဲ့အယိတ်ခံကိုခွန်ကြီးတို့ဇာကြောင်းထဲမှာပြောရင်းနဲ့ပဲပြောတာပေါ့။ဘာလဲဆိုတော့ဟိုကတ္တဗာဘုရားလက်ထက်တုန်းကနော်အဲ့ဒီမှာယဟန်တော်အပြိုးကောင်းနဲ့သာနှစ်ဦးအမှန်တန်စိတ်ကောင်းရှိပြီးတော့သာသနာဝင်ပြီးတော့ယဟန်တရားအထုတ်ကြတယ်။ဘယ်ဘုရားလက်ထက်ကလဲ။ကတ္တဗာဘုရားဆိုတော့ဟောဒီဘာတာကဘာမှာပွင့်တဲ့ဘုရားတွေကဘယ်နှစုမြောက်လဲ။ဘယ်နှစုမြောက်လဲ။သုံးစုမြောက်ဟုတ်တယ်မလားဟောအခုပွင့်သွားတဲ့ဘုရားကဘာဘုရားလဲအေးခေါရမဘုရားရဲ့ရှိရာကာကုသံကောနာကိုကတ္တပမရှိဘူးလားကာကုသံကောနာကိုကတ္တပတို့ကတ္တပဘုရားရဲ့သာသနာမှာအဲ့ဒီမျိုးကောင်းသားနှစ်ဦးယဟန်ပြုသွားတယ်အမတန်စိတ်ကောင်းရှိသီလရှိအဲ့ဒါယွာတယွာမှာသတင်းသုံးနေကြအမှန်တန်စိတ်တူကိုယ်တူတိလားရှိရှိနဲ့နေနေကြတဲ့အချိန်ခါမှာတခါမှာတော့ပြန်ဧည့်သည်အာဂန္တုယဟန်တပါရောက်လာတယ်။အဲ့ဒီရောက်လာတဲ့ယဟန်ကစိတ်ကောင်းမရှိဘူး။ပြောရလို့ရှိရင်ချော့ပစ်ကုံတိုက်ဆင်းလဲကောက်ကျစ်တဲ့ကိုယ်တော်ပဲ။သင်္ကန်းဆင်မြန်းမမယ်လို့စိတ်ကယဟန်စိတ်မရှိဘူး။မှန်ရဲ့လား။အဝတ်အစားနဲ့ဆုံးဖြတ်ရမှာလားစိတ်ထက်နဲ့ဆုံးဖြတ်ရမှာလား။ဟေးသာသနာဆိုတာဟာသူတော်ကောင်းတို့ပြီးကိုရာဆိုတော်လဲပဲမသူတော်တွေဆိုတာလဲရှိတတ်တာပဲမရှိဘူးလားအဲ့ဒီယဟန်ကရောက်လာတော့အဲ့ဒီကျောင်းနေဖြစ်တဲ့အခုနသီလရှိတဲ့သူတော်ကောင်းယဟန်နှစ်ပါးနဲ့နေရင်နေရင်နဲ့အဲ့ဒီယွာကလဲဟိုအလူအတန်းနေအမတန်ပေါ်သရာတရားတွေကောင်းရတော့အာခန်တို့ရောက်လာတဲ့ကိုတော်ကမျက်စောင်းထိုးလာပြီကျောင်းဝင်လေပြည်စုံတယ်တခါတမရတရားတရားကောင်းတယ်အဲ့တော့ဒီကျောင်းလေးမှာငါတသက်လုံးနေရရင်တော့ဟန်ကြမှာပဲဒါပေမဲ့လို့ငါတယ်မှာဒီကိုတော်နှစ်ပါးဒီဆရာတော်နှစ်ပါးရှိနေရင်တော့ငါဟာเนาะခန်းနေအနေနဲ့ပဲနေရမှာဒီတော့ကျောင်းတိုင်ကျောင်းပိုင်ဒီရွာမှာငါအပိုင်နေနိုင်အောင်တော့ငါအကျုပ်ထံအကြံထုံးမှာပဲတဲ့ဘာလို့လဲတော့เอออัจจุฏฐานอาจารย์ทุรดาชี้နေပါပြီบาลุတော့มาแล้วอ๋อมะลีเจ้าลุดาก็ซ่าแล้วเนาะเออบาลุเลยสรว่า तू อ่ะเดญญะเลยยောက်ก็มเทจีเสียรอจีมเทจีสรแล้วอัตถะขัดจีๆบ่นะมเทจีบ่อ้ายนี่ก็ไม่จีจาได้อูทินมาแล้วจีได้มเทจีท่านญาติตัวชิ่งกัดตัวแล้วโหอ่ะศีญญาฉี่ล้นนี่ไปบากิสาแล้วเผียတဲ့ပြီးတော့ရှောက်ဆရာလေးရှိလို့ဗျာတဲ့အဲရှောက်ပါ
ခွင့်ပြုပါတယ်6ပါးဆိုတော့အရှင်မယားအရှင်မယားနဲ့အတူနေနေတဲ့ဆရာတော်ဟာအရှင်ဘုရားကတော့ဖြင့်เนาะမတိလို့ဘုလို့တပြီးတော့ရှောက်ရပဲဆိုရင်တော့အရှင်ဘုရားရှေ့မှာတော့သူကမိတ်ဆွေယဟန်လိုလိုပါလိုလိုနေတာတဲ့အရှင်ဘုရားကြွယ်ရရောက်ရင်သူကအရှင်ဘုရားရဲ့ရန်သူကြီးလိုပဲဖရတယ်ပြောပါဦးနဲ့ဘာဖြစ်တုန်းနဲ့ဟာအရှင်ဘုရားကြွယ်ရရောက်အိုက်ကိုတော်ကြီးကအမတန်လောဘကြီးတာအလိုဆိုးကြီးနဲ့ကိုချင်းတီလာလဲကောင်းတာကိုရှိတဲ့မျိုးနောက်တစ်ဖုံတလိုကြီးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အရှင်ဘုရားအပြစ်တွေလာပြောတယ်ဗျာအဲ့လိုလေပြောရောကြီးတဲ့ဆရာတော်ဟာအရှင်မြတ်ဘာကြီးလာပြောတော့တပည့်တော်နဲ့လူ့ဘဝတွေကအတူနေခဲ့တာအမ္ပဒံသီလရှိတဲ့ပုဂ္ဂိုလ်ပဒံစီကောင်းရှိတဲ့ပုဂ္ဂိုလ်ဒါလို့မဖြစ်နိုင်ပါဘူးအရှင်မြတ်ကတော့အရှင်မြတ်စီကောင်းရှိတော့အရှင်မြတ်နဲ့နှိုင်းပြီးတော့အရှင်မြတ်အဲ့လိုထင်တာကိုဟိုကအဲ့လိုမဟုတ်ဘူးအဲ့ဒီအရှင်မြတ်အခုတော့အရှင်မြတ်နဲ့တိမာမိုးသေးဘူးအချိန်ကာလကြာတာနဲ့အရှင်မြတ်အမှန်တိုင်းတိမာဖရာဘာတိုက်လေခေါ်လေဒီကုံတိုက်လားမတရားတိုက်လားတော့မသိတိုက်တော့တိုက်သွားပြီကုံတိုက်လားမတရားတိုက်လားမသိတိုက်သွားပြီတိုက်တယ်ဆိုရင်နည်းနည်းတော့နဲ့တာဗောမနဲ့ဘူးလားအဲ့လိုနဲ့နောက်ရရောက်တော့ဘုဘကဖုလို့ရှိသွားဘုဘငယ်တဲ့ယဟန်ရှိသွားပြောဆိုတော့ဘုဒ္ဓဇင်သဘာဝဆိုတာတိုက်ပါများရင်အဲနည်းနည်းလို့လာတယ်ဆိုတာမသိပါဘူးသချင်းနေတော့ရှိနည်းနည်းလို့လာတယ်လေနဲ့သွားတယ်အဲ့တော့ဘလို့တွေးတော့ဆိုတော့အင်းဟုတ်ပေါ်တော့အကန့်တို့ပြောဆိုတော့ဟုတ်များဟုတ်လေသလားဟောတပားနဲ့တပားနည်းနည်းအချစ်တွေယော့လာပြီယော့မလာဘူးလားအဲ့ယော့လာပြီးတော့မှအရင်ကလိုထားတယ်ပြုံးပြောကြည်သာမဖြစ်တော့ဘူးမျိုးတဲ့ဆုံးရွာတဲ့ဆုံးကကြွားလဲအဲကိုယ်သဘောနဲ့ကိုယ်ကြွပြန်လာတော့လဲကိုယ်ညာနဲ့ကိုယ်စားတဖြည်းတဖြည်းလေးဟိုယဟန်ကလည်းပဲအခွင့်ရရင်ရတယ်လို့ခုံတိုက်စကားတွေပြောတဘာနဲ့တဘာကလည်းအမူအရာလေးတွေကအဲ့လိုဖြစ်လာတော့ဟောမကြပါဘူးညာတဲ့တော်ရာနေရာကိုတဘာစီတဘာစီထွက်သွားတော့တာမှန်ရလားခုံတိုက်တာတော့အောင်မြင်သွားပြီဘာအောင်မြင်သွားတော့တတိပြောမယ်ဆိုရင်တော့အပယ်လက်မှတ်တော့ရသွားပြီပါရသွားတယ်တဖက်ကကြည့်ရင်တော့ခုံတိုက်တာအောင်မြင်သွားတာတဖက်ကကြည့်ဘာလက်မှတ်ရအဲ့ဒါမှတ်တာအကုသိုလ်ပြုပြီးတိုင်းပြုပြီးတိုင်းဩငါတော့အပေသွားရမယ်နော်အတိမတ်ပြုလက်မှတ်တော့ရပြီအပေဗီဇာတော့ရပြီဝန္တာအားရတာပြုကြဟုတ်တော့မလားအဲအဲ့ဒါလို့လည်းဖြစ်လိုက်ကြောတစ်ခါတိုင်းဂျွာပုဂ္ဂိုလ်တွေကလာတော့ဟာရှင်မြဆရာကြီးနှစ်ပါးပဲအဆုံးကမကြွပဲနဲ့ဘယ်ကြွသာအာခင်ဗျားတို့ဆရာတို့ညပါဗျာညမှာတခါတည်းတဝါနဲ့တဝါရံဖြစ်ကြပြောကြဆိုကြဆဲကြဆိုကြအဲ့ဒါကျုပ်ကတားတယ်ရှင်ဗျားတို့မညီညွတ်တာမကောင်းပါဘူးရှိရှိသူတို့ကောင်းနေရဲ့အကျင့်လည်းမဟုတ်ပါဘူးညီညွတ်ကြပါအေးချမ်းကြပါဖြေကြပါကျုပ်ဖလို့တားတာတားလို့မရစီးလို့မရအဲ့ဒါအခုတယောက်တစ်ပေါက်တမျိုးစီဖြစ်ပြီးထွက်သွားပြီတဲ့ကဲခုံတိုက်တဲ့အဆင့်ကျော်သွားပြီကုန်တိုက်တယ်ဆိုတာကအရှိတရားကိုပြောတဲ့သဘောအခုကြတော့ကုန်တိုက်တဲ့အစင်မဟုတ်တော့ဘူးသာဝါထပါတယ်လို့မဟုတ်ပါဘူးမဟုတ်ပါဘူးပြောတာဒီပါမလားဘူးလားပါပါဘူးနော်အခုနပိသူနာဝါစာချောပြစ်ကုန်တိုက်တယ်ဆိုတာပြောရရင်တော့သူရောက်ရဲ့အချစ်တွေကိုကြိတ်ချေချလိုက်တာယဟန်နှစ်ပါးတစ်ပါးနဲ့တစ်ပါးခင်မင်းလေးစားကြီးညိုနေတာဒီပြတ်မသွားဘူးလားတနည်းပြောမယ်ဆိုတော့ပိယတုံညကရဏဆိုတော့ရှိသေးတယ်။ဘာလဲဆိုတော့တစ်ဖက်ကနေကိုချစ်လာအောင်သူတို့နှစ်ဦးရဲ့ချစ်ချင်းတွေ꿰သွားအောင်ပြောရရင်တုံညဘာမှမရှိပါဘူး။ဂုံးတိုက်တယ်ဆိုတာတဲ့တစ်ဖက်နဲ့တစ်ဖက်ကနေကိုကိုချစ်လာအောင်သူတို့နှစ်ဦးရဲ့အချစ်တွေစိတ်သုံးသွားအောင်ပြုတာဘာလို့လဲခေါ်လဲဂုံးတိုက်တယ်ဘလို့ပဲပြောပြောဒီခုံတိုက်တာဟာဝစီကံသူစရိုက်တယ်မှာမပါဘူးလားပါပါဘယ်ခုံတိုက်တယ်ဆိုတဲ့ပုဂ္ဂိုလ်ကစကားလေးနဲ့ပဲယင်းလိုက်တာနော်ဒါပေမဲ့လို့ဟိုဘက်ကပုဂ္ဂိုလ်ရဲ့နှစ်ယောက်ကဘဝနဲ့ယင်းရတယ်မှန်လားပါပါဟိုကစကားလေးပဲယင်းလိုက်တာဒီကဘဝရေးပြီးတော့ခါတဲ့အရှင်မြတ်နှစ်ပါးခါတဲ့ဟိုထွက်သွားကုန်ညာတာထွက်သွားကုန်ညာတာဘုရားစာလေးတခုလည်းဖတ်ဖို့ပါတယ်မရဘူးလားမဟာကံတော်ဆရာတော်ဘုရားကြီးကကြာဘူးလားလေဆရာတော်ကရေးတယ်အောက်ပြေမှာတဲ့
ဟိုအညာသားနဲ့အောက်ပြေရာပုဂ္ဂိုလ်မျိုးသမီးနဲ့အိမ်အောင်ကြတော့အဲစသာရရအရှင်ပြေလာတော့အိမ်သားမှာရှိတဲ့အသူနေပုဂ္ဂိုလ်တွေကမျိုးသမီးတွေကမနာလိုဖြစ်ပြီးတော့ဂုံတိုက်မိန်းကလေးကိုမျိုးသမီးဘက်ကိုစပြောတယ်နော်အဲမျိုးသားဘက်အညာသားဘက်ကိုစပြောတယ်ဟဲ့မိန်းမဘက်ကမင်းကမသိလို့ယူထားတာသူတို့အမျိုးကစုံမျိုးဘာမျိုးလဲတော့ရှားတာကြောက်တာမမြင်ဘူးအဲဆုံးမျိုးတဲ့အဲ့ဒါမင်းညညာကြတော့သူတို့ကအပြင်ထွက်ထွက်သွားတာအဲ့ဒါမင်းကြော်ခွသွားတော့မင်းကမနှိုးတာဆိုတော့ဟိုဘုရားရင်ငါမိမဆုံးမျိုးလေတခါသူမျိုးသမီးဘက်ကိုလည်းဟိုကချောပြခုံတိုက်တယ်ဟဲ့မင်းအညာသားညမတိလို့ယူထားတာအဲ့ဒီအညာသားကနောက်အောင်းနားမာလေးအမီးလေးပေါက်နေတာအမီးပေါက်တဲ့ပုဂ္ဂိုလ်လေမှာကြောက်ဘူးတာဆိုတော့တယောက်နဲ့တယောက်ကသိချင်နေပြီအမျိုးသားကလည်းအင်းငါမိမစုံမျိုးဟုတ်မဟုတ်သိချင်အမျိုးသမီးကလည်းငါယောက်ျားအမီးပေါက်တဲ့မြောက်မျိုးဟုတ်မဟုတ်သိချင်တညလည်းရောက်တော့အမျိုးသားအိတ်ချောင်ဆောင်တော့အမျိုးသမီးကအာဒါဆင်ငါယောက်ျားအိတ်ပြီဆိုပြီးတော့အမီးညာရှိမရှိသူကစမ်းတာပေါ့အဲ့တော့ဟိုကလည်းပဲတကယ်အိတ်တာမဟုတ်လားဟိုသူ့ကြော်ခွားပြီးတော့များစုံတော့နဲ့ရွာတဲ့ညာပတ်မနာစီသူကလည်းအိတ်ဖို့လာဟမ်းနဲ့အိတ်နေတာဆိုတော့လာလဲစရောခါနဲ့ခြေောက်နဲ့ပနောက်နဲ့ခါနဲ့ကတ်ထည့်လိုက်တာလွင့်ကြအမျိုးသမီးကအင်ငယ်နဲ့ဆိုလွင့်နဲ့ကြပြီးထပြီးဟင်ရှင်ကကျမကိုကန်ရတယ်ရှိသေးမြောက်မျိုးအမိပေါက်တဲ့မြောက်မျိုးမိဘထပြီးတော့မြောက်မျိုးဆိုပြီးလက်ညှိုးငေါက်ငေါက်ထွဲတော့ဘာငါလားမြောက်မျိုးနင်ကစုံမျိုးအဲအဲ့ဒါဘယ်လိုလုပ်ရှင်းရမလဲကျုပ်လည်းမသိတော့နော်စုံဟုတ်မဟုတ်တော့မပြောတတ်ဘူးမြောက်ဟုတ်မဟုတ်ကတော့ပြောလို့ရတယ်ဟာဆိုတာကဂုံးတိုက်တယ်ဆိုတာဟာလောကမှာဗဇက်ကလွယ်လွယ်လုံးလိုက်တာအင်မတန်ကြီးတဲ့အကုသိုလ်အဲဒါလို့အဲ့ဒီဆရာတော်နှစ်ပါးလည်းလွတ်သွားရောရွာပုဂ္ဂိုလ်တွေအိပြားမရှိတော့လဲရှင်များကိုးကွယ်တာပေါ့ဆိုပြီးတော့သူ့ကိုကိုးကွယ်ရှိခဲ့တဲ့အချိန်မှာမှလာပါပြီနော်နောင်တပူပန်တယ်တဲ့ဘာလာလဲအေးနောင်တ10ပါးလည်းမပါတယ်နောင်တပူပန်တဲ့စိတ်နေဩသူတော်ကောင်းမထီရှင်နှစ်ပါးငါတိုက်သူ့ဟာခါလည်းဂုံးတိုက်လိုက်တာပြစီသွားပြီငါတို့အကုသိုလ်ကြီးကြီးဖြစ်ပြီဆိုတော့ဘလို့မှဆွန်ကောင်းကောင်းနေတဲ့စားလို့မရတော့ကြောင်းကောင်းကောင်းလည်းအဲ့လိုမပြောတော့မှန်ရဲ့လားအကုသိုလ်ဆိုတာပြုလို့ကတော့ဝမ်းသာရတာပဲတကယ်တွေးကြည့်အမတန်ဝမ်းနေစရာကောင်းတာမှန်ရဲ့လားကဲအဲ့ဒီကံဒီအယိတ်ကံခေါ်မလားအစိတ်ကံခေါ်မလားအေးကိုယ်အစိတ်ကံကိုယ်အဲ့ထဲမှာပဲနေနေရတော့လားဒီအစိခံနဲ့ရဟာဝပဲတောက်အစိခံနဲ့ပဲချိုးအစိခံနဲ့ပဲရှင်းတန်းဆိုတော့သူနေလို့မထိရနဲ့ဟောခါရစင်းလုံးဆင်းရဲပြီးတော့အဲ့မှာတည်သွားတယ်အဟိုစီမရဲရောက်သွားတယ်ပဲရောက်သွားတယ်အဲ့ဒါဘာလဲဆိုရင်သူတော်ကောင်းကိုပြန်မလိုက်တဲ့အကုသိုလ်ကံတပတ်ကလည်းကြီးစန်းယဟန်သူတော်ကောင်းဘာသူတော်ကောင်းလဲအဲ့ဒီယဟန်သူတော်ကောင်းကိုပြန်မလိုက်တဲ့အကုသိုလ်ကံကြောင့်ဘာလဲအဟိုစီငရဲရောက်အဲ့ဒီအဝစီငရဲကလွတ်လာပြီ။ခရီးနှစုရဲ့ရှားမှာအဲ့အဝစီငရဲကခံလွတ်လာပြီဆိုတော့ဘာဖြစ်လဲဆိုစာထဲမှာပိတ္တာသွားဖြစ်တယ်။ဘာဖြစ်လဲ။အိုးပိတ္တာကကြည့်လိုက်လို့ရှင်တော့ရွှေရောင်တဝင်းဝင်းနဲ့ကြည့်လိုက်ရင်တော့အင်မတန်ချောတရောင်ရောင်ပဲ။ဒါပဲလို့ဘာဖြစ်နေတဲ့ဆိုရင်သူ့ရဲ့ကတွင်းထဲကနေပြီးတော့တဲ့။တခါတည်းဟိုပိုးလောက်တီတွားွားနဲ့ကတွင်းကနေပြီးတော့မှအင်မတန်အပုံနဲ့နေပေါ်ဝင်ကျင်ကိုပါလှိုင်းပြီးတော့မှเนาะအနှံ့ဆိုးွားတဲ့เนาะပူတိမူခပိတ္တာတဲ့ဗာပိတ္တာတော့အေးเนาะပူတိမူခဆိုတဲ့အဲ့ဒီပိတ္တာသွားဖြစ်အဲ့ဒါကိုဘယ်သူကသွားတွေ့လဲဆိုတော့မြတ်စွာဘုရားလက်ထက်ကအရှင်နာရထဆိုတာရှိရှင်နာရထကခေစကုတ်တောင်မှနေပြီးတော့ပြန်ဆင်းလာတဲ့အခါမှာအခုပြောတယ်ပိတ္တာကိုသွားတွေ့ပိဒါကိုသွားတွေ့တဲ့အခါ तू ကထူးဆန်းတာနဲ့မေးတာအသင်ပိဒါရုပ်ရည်ကတော့ချောပါတယ်။နော်ဖဲကုသူတွေချောင်းလဲ။တခါသင်ရဲ့ကတွင်းကလည်းပဲနော်ရုပ်ချောသလောက်ပုတ်ရည်တွေခါလဲလောက်တွေထွက်ပြီးတော့မှဖြစ်နေတာ။အသင်ပဲအကုသိုလ်ကံများလုပ်ခဲ့တယ်လေလို့အရှင်သာရတာကမေးတော့မှအဲ့ဒီပိဒါကနေပြီးတော့သူ့ရဲ့အကုသိုလ်ကံတွေကိုပြောပြတယ်။ဘာဖြစ်လို့ရုပ်ချောသလဲဆိုရင်ယဟန်ဘဝပြောရလို့ရှိရင်အခုသူပြုလိုက်တဲ့ကံဒီတိလာတဲ့မှာပြောမယ်ဆိုလို့ရှိရင်တော့ဖြင့်ပ
ဘုန်းကြီးတို့ပါရသီကကြတဲ့ကံတော့မဟုတ်ဘူးမှန်လားပါရသီကကြတယ်ဆိုတာမေထုံမိဝဲတာတို့เนาะသူများဥစ္စာလူဥစ္စာခိုးတာတို့လူတတ်တာတို့စံမယားပဲရတယ်ပြောတာတို့ဆိုတာမရှိဘူးလားအဲ့တော့သူ့မှာယဟန်ဘဝနဲ့အထိုက်တယောက်နေခဲ့တဲ့ကုသိုလ်ကံတွေရတော့မရှိဘူးလားအထူးအားဖြင့်စာတွေကပြောတာတပ္ပတာဆိုတာအကျင့်ပေါ်ယဟန်ဘဝနဲ့သူအထိုက်တယောက်နေခဲ့တဲ့အဲ့ဒီအကျင့်ကြောင့်မလို့သူရုပ်ချောတာပါဘာဖြစ်လို့ဒီလိုအကုသိုလ်ဒီလိုပိတ္တာဘဝရောက်ရတဲ့လဲဆိုရင်သူတော်ကောင်းဆရာတော်နှစ်ပါးကိုဖာခွဲခဲ့တာလေဂုံတိုက်ပြီးတော့ကွဲအောင်ခွဲခဲ့တဲ့အကုသိုလ်ကြောင့်ဘုလိုဘာဖြစ်ရလဲပိတ္တာဘဝဖြစ်ရတာပါဒီပိတ္တာဘဝဖြစ်တဲ့ဆိုတာလဲအကျိုးရင်းအနေနဲ့ဖြစ်တာမဟုတ်ဘူးပြောမယ်ဆိုလို့ရှိရင်အကျိုးဆက်လေးပဲရှိသေးတယ်တကယ်အကျိုးရင်းအနေနဲ့ဖြစ်တာကဘယ်မှာဖြစ်ခဲ့တာလဲအဝစီမရဲမှာဘယ်မှာဖြစ်ခဲ့တာလဲအဲ့တော့ဒီယဟန်ရဲ့ဘဝပြောရလို့ရှိရင်စဉ်းစားကြည့်ပေါ့သူတော်ကောင်းဆရာတော်နှစ်ပါးနဲ့တွေ့ရင်တကယ်ဖြစ်ရမှာကဘာဖြစ်ရမှာလဲသူတော်ကောင်းဖြစ်ရမှာဘာဖြစ်ရမှာလဲကဲအရေးအတွက်နဲ့ပြောပါနှစ်ပါးတစ်ပါးပဲသူတော်ကောင်းကနှစ်ပါးကိုကတစ်ပါးအဲ့တော့တကယ်ဆိုရင်သူတော်ကောင်းနာနီးရင်သူတော်ကောင်းဖြစ်ဖို့မကောင်းဘူးလားဒါပေမဲ့လို့အလိုဆိုးဟာအမှန်အရေးကြီးတယ်အဲ့ဒီအလိုဆိုးအလိုဆိုးဆိုတာပြောရရင်ဒီကြောင်းကြီးကိုလိုချင်တယ်ဒီကြောင်းမှာဆုံးပေါင်းအောင်စားချင်တယ်ဒီတကားတကမလေးကိုကိုယ်တကားတကမဖြစ်ချင်တယ်ဆိုတဲ့အလိုဆိုးအဲ့ဒီအလိုဆိုးကြောင့်မလို့သူတော်ကောင်းယဟန်ဆရာတော်ကြီးနှစ်ပါးကိုဂုံတိုက်ခဲ့တဲ့အကုသိုလ်ကြောင့်ကြောင်းပေါင်းပေါင်းနေတော့လည်းအိတ်မပြောပါဘူးဆုံးပေါင်းပေါင်းစားရတော့လည်းစားမဝင်ပါဘူးစားမဝင်အိတ်မပြောတဲ့ဒုက္ခတွေမရဘူးလားဒါဆိုရင်ဘုန်းကြီးတို့ဒီလိုအစိတ်ကံဟာရှောင်ရမှာလားဆောင်ရမှာလားအေးအဲ့ဒါအင်မတန်ကိုသနာစရာကောင်းတယ်เนาะအဲ့ဒီချိန်ခါမှာဆရာတော်နှစ်ပါးကလည်းပဲเนาะတနေရာမှာတွားတွေ့တဲ့ခါကျတော့တပားနဲ့တပားခါတဲ့ဟိုပြောဖြစ်တာပေါ့အရှင်မယားအဲ့ဒီမှာတပြီတော့ပြန်မပြီးခဲ့တယ်ဆိုတိခါမှာဗျာတိခါမှာဗျာအဲ့တော့မှာဘာဖြစ်ကြတာလဲတပြီတော့ပြန်စဉ်းစားလိုက်တော့မှာဟာတပြီတော့ကိုတို့လာပြောဟာတပြီတော့လာပြောဟာကြည်စံတပြီတော့နှစ်ပါးကုန်တိုက်ခံလိုက်ရတာကဲဆရာတော်နှစ်ပါးတိမသွားဘူးလားအေးတိသွားပြီးတော့မှဆရာတော်နှစ်ပါးအဲ့ဒီဇူလာယူအောင်ပြန်လာကြတယ်ပြန်လာတော့ဟိုကတော့ပြန်တော့မသွားပြီအဲ့တော့ပြန်တော့မူတယ်ဆိုတာပြောရမယ်ငရဲပြန်တော့မသွားတာဘယ်ပြန်သွားတာလဲဟိုတရုတ်တေကမကြီးတယောက်တော့မလုံနဲ့ပါဗျာအဲ့တေကမကြီးကလည်းစကားကဘုန်းကြီးနဲ့မပြောတတ်ပြောတတ်ဆိုတဲ့ချိန်တော့မှဒီကသင်ပေးတာဘုန်းကြီးယဟန်ဆိုတာတော်လေးထည့်ပြောရတယ်ဗာလေးထည့်ပြောရတယ်အခုလေဘုန်းကြီးပြန်တော်မူတယ်ဆိုရင်တော်လေးမပါဘူးလားပြန်တော်သွားတယ်လို့မပြောဘူးပြန်တော်မူသွားတယ်တော်လေးနဲ့သိတာတော့တော်လေးနဲ့ဟုတ်တယ်မလားအဲ့တော့ဒီဥဒ္ဓကမကလည်းဘုန်းကြီးတွေအဲ့မှာကြည်ညိုစားဆိုတော့အေးဘုန်းကြီးတွေဆွန့်ပင်ကတ်ဆွန့်ပင်ကတ်လို့ဆွန့်နေပါလေဘုန်းပေတရားပိုင်းနာပြီးတော့ဘုန်းကြီးတွေကဲသူတို့ပြန်မယ်ဆိုပြီးတော့ဘုန်းကြီးတွေကနှုတ်ဆက်တဲ့ခါကျတော့ဥဒ္ဓကမထားချောင်းတယ်အရှင်ဘုရားလို့ပြန်တော်မူတော့မလို့လားဘုရားဘယ်လိုပြောရလဲ။ကဲဘယ်နဲ့ပြောမလဲ။ဟုတ်တယ်ဆိုရင်သေဝို့ရှိတာ။အဲရှင်များတို့ပြန်တော်မူတော့မလို့လားတဲ့။ तू ကယဉ်ကျေးတာကြောက်เสียဖြစ်။နော်။ဘယ်နဲ့ तू ပြောမှပြန်တော်မူတော့မလားဆိုအခေါင်းတော်ပြေးဝေရမှာဖြစ်။အဲဒါတို့ကြတော့ရှင်များတို့ပြန်ကြွားတော်မူလားဆိုတော်သေးတာ။ဟုတ်တယ်မလား။အဲအခုလည်းပဲအဲ့ဒီယဟန်ကတကယ်ကိုပြန်တော်မူသွားတာ၊တကယ်ပြန်သွားတာ။နော်။အဲ့ဒီခါကျတော့သူယဟန်နှစ်ပါးကအဲ့ဒီမှာပြန်လာတော့တခါတခါမှနေတယ်တိသွားတာပေါ့။ဩဒီကိုတော့เนาะပြောရလို့ရှိရင်အမတန်အကျင့်စာရိတ္တညံ့ဖြစ်နေကိုတော့ပဲ။စဉ်းလက်ကောက်ကြည့်တဲ့ကိုတော့ပဲဆိုရင်အဲ့ဒီဆရာတော်နှစ်ပါးကအဲ့ဒီမှာညီညွတ်စွာနဲ့အဲ့ဒီမှာအေးချမ်းချမ်းနဲ့စိတ်ချမ်းသာနဲ့အားထုတ်လိုက်တာဟောယဟန်နာဖြစ်သွားတယ်။ကြည်စမ်းသူတော်ကောင်းယဟန်နှစ်ပါးဘာဖြစ်သွားလဲ။ဟောမသူတော်ယဟန်ကဘယ်သွားလဲ။အေးသင်္ကန်းဝတ်တာချင်းတူမယ်လို့နော်စိတ်ဒီစိတ်ထားယုံညံလို့ရှိရင်တိလှပြန်ရှိညာတော်လဲပဲဘဝကူလှရလားမလှဘူးအဲ့ဒါအရှင်နာရထကနေပြီးတော့မေးတော့သူကပြောပြအဲ့ဒီမှာမြတ်စွာဘုရားကိုအရှင်နာရထကပြန်လျှောက်တော့မြတ်စွာဘုရားဟုတ်တယ်တဲ့အဲ့ဒီယဟန်ရဲ့ဖြစ်စဉ်ကတော့အဲ့ဒီအတိုင်းပဲတဲ့ဒါဆိုရင်ဘုန်းကြီးတို့ပြန်စီစေရတော့မယ်နော်ကံတရားပါတရားလဲရသော်ဘုရားကလည်းဟိုးဇူလခံမဝိဝေငါတော့မြာနာလေတဲ့သူ့ပါတော့မှလည်းပဲ
တတဝါဒီကိုစီမံနေတာဟာတခြားကစီမံတာမဟုတ်ဘူးတဲ့ကံမံတတ္တိဝိပစတိဟိနယတိတံဟိနပဏိတဒါယဆိုတာကံတရားကစီမံတာဘယ်ကစီမံတာလဲယုံညာနဲ့မြင့်မြတ်တဲ့ဟာအသက်ရှိတဲ့အသက်တူတဲ့စသည်မရှိဘူးလားဘယ်သူစီမံတာလဲအဲ့ဒီကံတရားကလည်းဖျားပေးတဲ့ကံကိုဟူကိုပြုတဲ့ကံဘယ်သူပြုတဲ့ကံလဲဖျားဆိုတာနီလံပေးတာဖျားဆိုတာဗာလဲနီလံပေးတာဘုန်းကြီးတို့တကယ်ကိုဖျားကိုမကိုးခွယ်ဘူးလားဖျားကိုးခွယ်တော့ဘာရလဲဆိုအဲ့ဒီနှစ်ခုရဘာနှစ်ခုလဲဆိုရင်ဒီဟိတလို့ခေါ်တဲ့အကျိုးစီးပွားတွေပြုဖို့ပြုဖို့နီလံကောင်းနေမရဘူးလားအဟိတလို့ခေါ်တဲ့အကျိုးစီးပွားမဲ့တွေကိုရှောင်ကျင်ရာရှောင်ကျင်ကြောင်းနီးလန်းနေမရဘူးလားမရပါဘူးဒါပဲဘုရားဟောတဲ့တရားနှစ်မျိုးပဲရှိတယ်ရှောင်ရံနဲ့ဆောင်ရံပဲဟုတ်အဲ့တော့အခုနော်မြတ်စွာဘုရားရဲ့ဒေသနာအရကြည့်မယ်ဆိုရင်ဘုန်းကြီးတို့ကံတွေမှာ၄မျိုးရှိတယ်နော်နံပါတ်၁ကတော့ဇနကကံနဲ့ဝိဘက်စိတ်စီရုပ်ထွေတွေကိုတန်တေပိုးဒီခွင့်ခါရှိတော့မိမိကိုယ်တိုင်ဖြစ်စေတဲ့ခေါ်ပိုင်းဇနကကံဆိုတာတတ္တဝါတို့ရဲ့ဘဝတစ်ခုစပြီပဲဆိုရပါဆိုဗျာ။ဟောကောင်းတဲ့ဘဝပဲဖြစ်ဖြစ်ဆိုးတဲ့ဘဝပဲဖြစ်ဖြစ်နောက်ကဘာလာပြီလဲ။ဆိုလို့ရှိရင်အထောက်အပံ့ပြုတဲ့ကံဆိုတာလာတယ်။ဘာကံလဲ။အဲ့ဒါဥပဋ္ဌမ္ပကကံနဲ့ဆရာလေးတွေဘာကံခေါ်လဲ။နော်အကျိုးပေးခွင့်အခါသင်ဖို့အခွင့်သင်ပြန်ကြိုးပေးတန်းအောင်ပေးပြန်ပြီးခါရှင်းမြင့်ကြဖို့လျော်စွာထောက်မှကုကြီးကဥပဋ္ဌမကကံအထောက်မှပြုတဲ့ကံဆိုတာနှစ်ဖက်လုံးမှာရှိတယ်အကုသိုလ်ကြောင့်ဆင်းရဲတဲ့ဘဝရောက်လဲပဲဆင်းရဲတဲ့တက်ဆင်းရဲအောင်အကုသိုလ်တွေကထောက်မှမပေးဘူးလားတခါကုသိုလ်ကံကြောင့်ကောင်းတဲ့ဘဝရောက်တဲ့အခါမှာကောင်းတဲ့ကောင်းအောင်ကုသိုလ်ကံတွေကထောက်မှမပေးဘူးလားဒါကကောင်းတာကိုပြောတာမကောင်းတာနဲ့ကောင်းတာကလည်းအပြန်အလှန်ရှိသေးတယ်နော်မကောင်းတာနဲ့ကောင်းတာကလည်းအပြန်အလှန်ရှိသေးတယ်အထောက်ပံ့ဆိုတာနော်အဲ့ဒါလိုအထောက်ပံ့ပြုတဲ့ဥပဋ္ဌမ္ပကကံဆိုတာရှိတယ်နောက်တတိယကျတော့နော်ဥပတိလကကံတဲ့အကျိုးပေးခွင့်မရလင်းဖို့ရာသင်လေးပြန်ကျိုးမတန်းအောင်ပြင်းပြန်အကျိုးမဖွင့်ဖြိုးဖို့အမျိုးမျိုးကနှိမ့်ဆက်လာဥပတိလကကံနော်ကောင်းတဲ့ကံကြောင့်ကောင်းတဲ့ဘဝရောက်တယ်ဒါပေမဲ့လို့လာပြီးတော့မှအကုသိုလ်ကံကနှိမ့်ဆက်တာလည်းမရှိဘူးလားဟာအကုသိုလ်ကံကနေပြီးတော့မှဒုက္ခဘဝရောက်တော့လေဟောကုသိုလ်ကံကနေပြီးတော့အဲ့ဒီအကုသိုလ်ကံကိုနှိမ့်ဆက်လိုက်တော့ဟောတခါတည်းဘဝကဆုရဲ့ဘုရားခွေးဘဝတော့ရောက်တယ်ဒါပေမဲ့လို့ကုသိုလ်ကံကနေပြီးတော့အားလေးကအရှိလေးကရလာတဲ့ခါကျတော့ဟိုဘက်ကအကုသိုလ်ကံကြောင့်ဖြစ်နေတဲ့ခွေးဘဝမှာနေရမယ်စင်စင်ရဲရဲတွေဘိုးဘဲနဲ့ချမ်းချမ်းသာသာနေရတဲ့ဟာမျိုးတွေတော့မရှိဘူးလားဩကံတရားအမတန်ဆန်းကျင်ဒါရမလို့ဘုန်းကြီးတို့တို့ကိုယ်ကံတွေကိုပြန်ပြီးတော့စီစစ်ဖို့ဆိုရင်ညံလို့လေဘာလို့လဲအဲ့ဒီညံကဘယ်မှာရှိတယ်လဲဆိုရင်ဘုရားဟောတဲ့ဘုရားဒေသနာမှာရှိတယ်ဘယ်မှာရှိလဲဘုရားဒေသနာမှာရှိတယ်ဆိုကြပါစို့ဘုန်းကြီးတို့တွေဒကာကြီးဒကာမကြီးတွေအများဆုံးဆိုရင်ဒကာမကြီးတွေပေါ့ကဲမှန်နေပါတယ်မကြည့်ဘူးလားဒါကကိုယ်ယုံမှာအပြည့်ရှိမရှိအပြည့်ရှိနေရာရှိရင်လည်းကြည်တယ်ချစ်စရာအနေနဲ့လည်းကြည်တယ်ပြောရလို့ရှိရင်ယုံလားမလားကြည်ခြင်းရင်မှန်တယ်မှာကြည်ဘယ်မှာကြည်လဲမှန်တယ်မှာကြည်တယ်အဲ့တော့မျက်စိကောင်းဖို့မလိုဘူးလားနော်ယုံလားမလားသိခြင်းရင်မှန်တယ်မှာမျက်စိနဲ့ကြည်ဟောစိတ်လမလားတနည်းပြောရင်ကိုယ်ကံဒီကောင်းမကောင်းသိခြင်းရင်တဲ့ဘယ်ထဲမှာကြည်မလဲကံထဲမှာညံနဲ့ကြည်ရဟိုကမှန်ထဲမှာမျက်စိနဲ့ကြည်ရဒီဘက်ကျတော့ကံထဲမှာညံမျက်စိနဲ့ကြည်ပြောရရင်တော့ဟိုဘက်ကမန္တစကုလို့ခေါ်တယ်မန္တဆိုတာအတာစကုကမျက်စိအတာဆိုင်မျက်စိနဲ့ကြည်တာနော်ပြောမယ်ဆိုရင်တော့ဟိုပဂရီမျက်စိပေါ့ပဂရီမိမိရဲ့မျက်စိနဲ့ယုတ်လှမလှကိုမှန်ထဲမှာကြည်ရတယ်ဟောကိုယ်ကံနေလှမလှတော့မဟုတ်ကိုယ့်ရဲ့စိတ်ကြီးလှမလှသိချင်ဘာလို့မလဲကံထဲမှာဉာဏ်မျက်စိနဲ့ကြည်ပါ
တရားနာရဲဆိုတာဉာဏ်မျက်စိယူတာဘာယူရလဲဉာဏ်မျက်စိယူတာဘုဓမ္မစကဗုဒ္ဓနာတော်ထဲမှာမြတ်စွာဘုရားဖျားဖြစ်တော်စက္ခုကရဏီညာနာကရီဆိုတာဘာဟုလားအဲ့ဒါမျက်စိတရားမျက်စိဘုရားသာသနာကနေပြီးတော့လာပြီးတော့ယူထားလို့ရှိရင်နေ့စဉ်နဲ့များကိုပြုတဲ့ကံတွေဟာကောင်းကံဆိုးကံဆိုတာနားလည်မသွားဘူးလားဒါရမလို့အဲ့ဒီကံတွေကိုမပြုလို့အမတ်တည်းမဲ့မပြုပါနဲ့တချို့ပုဂ္ဂိုလ်တွေဟာဘုရားသာသနာဒေသနာကဘလောက်ပဲကြီးလန်းနေရတော်လဲပဲအမတ်တမဲပြုလိုက်တဲ့အတွက်အခုနယဟန်ကိုကြည်ကြည်ပေါ့ယဟန်ဆိုကြတဲ့ဟိုကယဟန်တို့ရဲ့ကျင့်ရမ139ဆိုသူတိမာပဲမသိဘူးလားသိပါဘူးတိရသေခါဘုရားလည်းအထက်လျောက်သူလုံချုံအောင်နေမှာပဲသို့တော်ဗဇက်ကပိတုနာဝါစာဆိုတဲ့ခုံတိုက်တဲ့ကံကြီးသွားကျွတော့ပြလိုက်တာဒီဘက်ကကောင်းတဲ့ကံတွေဟာအချိုးပေးခွင့်မရတော့ဘဲနဲ့ဆိုးတဲ့ကံကအချိုးပေးသွားတယ်။အဲ့ဒါကြတော့ဘုန်းကြီးတို့ဘာကံရှိတယ်လဲဆိုရင်ဂရုကံဆိုတာရှိ။ဘာကံလဲ?ဂရုကံ။ကောင်းတဲ့ဘက်ကဆိုလို့ရှိရင်တော့ပြမဟဘုကုသိုလ်တွေပေါ့ဆန်တရားတွေဗတ္တရားဆိုတာရှိတယ်။မကောင်းတဲ့ဘက်ကဆိုရင်အနန္တရိယကံကြီး၅ပါးဆိုတာမရှိဘူးလား?မရှိပါဘူး။အမေတ္တာ၊အဖေတ္တာ၊ယဟနာတ္တာအဘိဓောဘုရားရှင်ကိုသွေးစင်းတရားပြုတာတော့တန်တာခွဲအောင်ခွဲတာကံကြီး၅ပါးမရှိဘူးလားအဲ့ဒါလိုကံကြီးတွေကိုဒါဂရုကကြီးလေးတဲ့ကံနော်ဂရုကကံတော့ခဲ့တယ်နောက်တစ်ခါဘုန်းကြီးတို့အာစိတ်နှကံလူတွေနားထဲမှာယဉ်နေတဲ့စကားပါကုသိုလ်ပြုတဲ့အခါအာစိတ်နှကံကုသိုလ်ဆိုတာမပြောဘူးလားအဲအာစိတ်နှကံဆိုတာတိုးပွားအောင်ပြုနေတဲ့ကုသိုလ်နော်အလေးကျန်တဲ့နေ့စဉ်တို့အောင်ပြုနေတဲ့ကုသိုလ်တွေအာတန္တကံဆိုတာအနီးမှာပြုတဲ့ကုသိုလ်တတိယရင်အနီးမှာပြန်သတိရတဲ့ကုသိုလ်တခါတည်းကုသိုလ်တွေကအဝေးကြီးကလုပ်ခဲ့တာပဲဒါပဲလို့အဲ့ဒီကုသိုလ်တွေလုပ်ထတာတွေမေ့နေတယ်ဟောဘယ်ချိန်ပြန်သတိရလဲတေခါနီးမှာပြန်သတိရတယ်သတိရတဲ့ကအဲ့ဒီသတိရလိုက်တဲ့ကုသိုလ်သည်အာတန္တကံကုသိုလ်ဖြစ်သွားတယ်ဒါကြောင့်မလို့ဘုန်းဘုန်းတို့ဒီအသက်ကြီးတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်တချို့နာမကျန်းဖြစ်လို့ကျမ်းမာရေးအရာတော့ကွယ်လွန်ဖို့ဟာတော်တော်လေးကိုရာခိုင်တို့များနေပြီဆိုရင်တပည့်ကပြုပြင်ပေးတဲ့ပုဂ္ဂိုလ်တွေကနေပြီးတော့ဟာဖယ်နေဘယက်ကကုသိုလ်တွေပြုခဲ့တာအဲ့ဒါဝန်တာပါတတိယပါကဲတပည့်ကပြောပြတာဒီမရှိဘူးလားအဲဒီအသက်အားဖြင့်လည်းပဲယဟန်တန်ဃာတို့ပြင်ဖိမယ်သို့မဟုတ်အတရားကွေလေးတွေဖွင့်ပေးမယ်သို့မဟုတ်ကုသိုလ်ကောင်းမှုတွေလုပ်ပေးမယ်ဟောအဓိကကုသိုလ်တွေမရှိဘူးလားအဖေတို့စားထဲမှာရှိတဲ့အရှင်သောနာဆိုသူ့ရဲ့အဖေကြီးခါတဲ့မုတ်ဆိုးဘွားနဲ့နေတာဘလို့မှပြောမရဆိုမရနောက်ဆုံးကျဆိုအတင်းဘုန်းကြီးဝေခတ်ဟောပြန်တော်မူကားနေတဲ့ဆိုရောကမယဲနမိတ်တွေတင်တော်မဟာမဖြစ်ဘူးဆိုပြီးတော့ကိုယ်လေးတို့ပန်းနေပါလေခုခိုင်းပြီးတော့ဖခင်အာယုံယူခိုင်းလိုက်တော့ဟောနမိတ်တွေပြောင်းသွားတယ်ကံကမ္မနမိတ်ကလေးမိတ်တွေပြောင်းသွားဘူးလားအဲ့ဒါကတော့ဖြင့်ဘုန်းကြီးတို့လူများအတွက်ကိုပြောနေတာဒါဆိုရင်ဘုန်းကြီးတို့တတွေလဲပဲတစ်ချိန်ချင်းတစ်ခါခါမှာမရဏဘေးဆိုတာမလာဘူးလားအဲ့ဒီခါကြလို့ရှိရင်เนาะကိုကဲနေဖို့ဆိုရင်အခုကလေးကလေ့ကျင့်ထားရမယ်အခုကလေးကဘာလို့ထားမလဲမာနဆိုတဲ့အဲမှာဘုန်းကြီးတို့အဲ့ဒီသဘောကိုယူပြောမယ်ဆိုရင်အေးမာတိကနီးမှာအာတနကံအရေးကြီးတယ်အာစိနကံအရေးကြီးတယ်ဒီအာစနကအာတနကနေငါအခုတည်းကအာစနကအနေနဲ့လေ့ကျင့်မယ်။နောက်တေဂာတိကျလို့ရှိရင်အာတနကအနေနဲ့ပြုဖြစ်အောင်ငါအခုတည်းကလေ့ကျင့်မယ်။ပြုတာကပြောပြီးပြီ။အတစ်ပြုတာလည်းရှိတယ်။အဟောင်းကိုပြန်အောက်မိတာလည်းရှိတယ်။မရှိဘူးလား?မရှိပါဘူး။ဟိုပြောတော့ပြောတာပေါ့။အားလုံးကကြားဘူးတယ်ဆိုတဲ့နေရာမှာဒီဂရုကံရှိရင်လူတယောက်မှာဂရုကံကအရင်ကြိုးပေးတာ။ဂရုကံမရှိဘူးဆိုတဲ့အခါကျတော့မှအာစနကနဲ့အာတနကရောက်လာတယ်။အာစိနကံအလေးကျင့်အမြဲတမ်းဆွလေလောင်နေတဲ့အမြဲတမ်းသီလဆောက်တည်နေဆိုတော့အဲ့ဒီအာသနကံအကောင့်မိတာအာစိနကံအကောင့်မိတာပဲတကယ်လို့အာစိနကံကအလေးကျင့်နေနေတယ်ဆိုတော့မှဘယ်သူကလာလဲအာသနကံအဓိကပြုတဲ့ကံလာတယ်အဲ့ဒီအဓိကပြုတဲ့ကံကြတော့တခါတည်းရန်ပြောရလို့ရှိရင်တည်တည်လေးပြုလိုက်တာတော့တည်တည်လေးပဲသို့တော့အဓိကပြုတဲ့ကံကဗရဏသန္နာဇောခေါ်တဲ့တေဂာနိဇောတဲ့ဇောနဲ့ဓိကနေတဲ့အတွဲကြောင့်ဒီပင်တင်ညာတော်လဲပဲသူကအရင်အကျိုးပေးခွင့်ရတယ်တဲ့။ဘုန်းကြီးတို့စာထဲကဥမာတစ်ခုပေးထားတာကတော့တော်မှာနွားတွေအပြင်ဘက်ထွက်ပြီးတော့တော်တဲ့နွားချောင်းညနေကျတော့နွားတွေတစ်ချံနဲ့ပြန်တွင်းတော့ကြီးတဲ့နှအိုကြီးကဖြည်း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 လှုပ်လှုပ်လဲဆိုတော့နောက်ဆုံးမှာချံနဲ့ရောက်
ခြံထဲရောက်တော့ခြံဘောဝနာအိခြံတကားပိမနေ့ခင်းကြတော့ခြံတကားဖွင့်ပြန်ပြီးတော့နွားတွေလွတ်တော့ဘသူကရင်ထွက်ရလဲအေးเนาะခြံတကားနားမှာအိနေတဲ့နှုတ်ကြီးကစထွက်ရတယ်ဒါကတော့ဘုန်းကြီးတို့ဒီရေပေါ်ရသဘောအားဖြင့်ပေါ်အောင်လာပြောတာတကယ်တော့အဲ့နှုတ်ကြီးကအမတန်အမတန်ကိုခါတဲ့အားမရှိဘူးဆိုရင်လည်းအခုကျန်တဲ့နွားတွေကြော်ခွတ်ပြတ်လာပါပဲဟုတ်တယ်ဗျာဒါကလည်းရှိသေးတယ်ဒီကံဒီပြုတယ်ဆိုတဲ့ကံကလည်းဘုရားမနတနာဇောဟဆောဟာနီဒီခါဒီကတော့ဒုဒုတိတိထုလည်းကြားမလို့နော်အဲ့ဒီညမှာသင်္ကန်းကတ်တယ်ဆိုတော့ဘာအောင်ကြားမလို့နော်အဲ့ဒီချိန်ကျတော့ဘာလုပ်ရမလဲဒီကံဒီအချိန်ခါမှာငါဟာငါကုသိုလ်နဲ့ငါတည်မယ်ငါတရားနဲ့ငါတည်မယ်သူများအကူအညီကိုတော့လဲတဘောဘောမျော်ပြီးတော့ငါမတည်ဘူးဆိုတဲ့မာနသာလို့မရဘူးလားနော်အဲ့ဒီလိုမျိုးစိတ်ကူးနဲ့နေ့စဉ်နဲ့များအတိတ်အကူတို့တွေအားထုတ်ရမယ်အဟောင်းအောင်ကူတို့တွေပြန်ပြန်ပြီးတော့နှလုံးသွင်းရမယ်အနုတ္တိဆိုတဲ့အထဲမှာစာဃာနုတ္တိဆိုတာမရှိဘူးလားဟေးစာဃာနုတ္တိပြောလိုက်ရင်ကျန်တဲ့သီလတွေမျက်စင်ကျင်လို့ရတာပဲမရဘူးလားဒါကြောင့်မလို့ဘုန်းကြီးတို့အခုနော်ကံတရားတွေဟာကိုယ်စိတ်ကနည်းနည်းလေးနားလေလာလေးလေးပို့ပြီးတော့မှကံတွေပြရတဲ့အစင်ကျဲလေးလေးပဲနားမလည်ဘူးဆိုရင်အဲ့ဒါကုသိုလ်ငမသည်အကုသိုလ်ငမသည်တခါတည်းသိပင်သိတော့လေအခုနယဟန်တို့လိုတခါတည်းအပတ္တမိတ်တွေသိများတတ်တယ်အဲ့တော့ဘာလဲဆိုရင်နိကတ်တဲ့ကံအရေးကြီးတယ်အရေးမကြီးဘူးလားနော်အဲတခါတည်းအကြတချို့ကံတွေကြလဲအကျိုးမပေးဘဲနဲ့ပြုယုံများဖြစ်တဲ့ကံတွေဒါကတော့ထားပါတော့ဘုန်းကြီးတို့အရေးမကြီးတော့ဘူးနော်ဒါဆိုရင်ဘုန်းကြီးတို့နောက်တစ်ခုအခုပြောသွားတာကတော့အစိတ်ကံဘာကံနော်အေးအစိတ်ကံအဲ့တော့အစိတ်ကံဆိုတော့နော်တခါတည်းပြောတဲ့ထဲမှာအစိတ်နဲ့အရေးရောတာလဲပါကောင်းပါမှာပေါ့ကဲနောက်တစ်ခုဘုန်းကြီးတို့ပြောကြည့်မယ်ဘာလဲဆိုတော့အဲ့ဒီပေတဝုထုထဲမှာလာတာပဲနော်ပေတဝုထုထဲမှာလာတယ်မြတ်စွာဘုရားဟောခဲ့တဲ့အကြောင်းအရာတစ်ခုပေါ့ဘာလဲဆိုလို့ရှိရင်မြတ်စွာဘုရားလက်ထက်တုန်းကပစ္စည်းဥစ္စာကျွဲဝချမ်းသာတဲ့လက်မယားနှစ်ယောက်သားလေးတယောက်ဝေးလာတယ်ဂရေခြီးပြီးတော့ချမ်းသာတဲ့အခါကျတော့အော်ဒုသားလေးမပင်မမ်းပါစေနဲ့အာလုံးချဘူးတဲ့မဟာဒနာတရေတာမရှိဘူးလားအဲအဲ့ဒီပုံစံမျိုးလိုပဲသူတို့သားတနေ့တနေ့တော့တထောင်သုံးတော့ရှစ်ခေတထောင်ဆိုတာအမတန်များအဲ့တော့ဒုသားတသက်ဘယ်လိုမှကိုယ်စရာအကြောင်းမရှိဘူးဆိုပြီးတော့သားစိတ်မစင်းရအောင်ပျော်ပျော်ပါပါပဲအတိအမုတ်ကလေးတွေပဲဂီတလောက်ပဲသင်ပေးတယ်ပိုက်ဆံရှာနေပိုက်ဆံတိန်သိနေပေါဝကျင်းတဲ့သဟာစတာဖြောင်းနေနေကုသိုလ်ပြုနေဝေးဘာမှသင်မပေးဘူးအဲ့ဒါလိုနေလာလိုက်တာအရွယ်လေးရောဟောအရွယ်ရောက်ပြီဆိုတော့เนาะတခြားအမျိုးအရွယ်ဆက်အားဖြင့်တူတဲ့အမျိုးသမီးတယောက်နဲ့ပေးစားတယ်တဲ့အဲ့ဒီအခါမှာဘုန်းကြီးတို့ဘာသွားသဘောကျတော့စတယ်မှာအဲ့ဒီသူနဲ့ယူတဲ့အမျိုးသမီးဟာလေတဲ့ဘာပဲစိတ်ဝင်စားတယ်ဆိုရင်ဒီတထေးသားလိုပဲကာမဂုဏ်အာယုံပဲစိတ်ဝင်စားပြီးတော့ကုသိုလ်ဆိုရင်လုံးဝကိုစိတ်ဝင်စားဘူးတဲ့လောဘကလောကဘက်ကကြည့်ရင်တော့တထေးသားနဲ့တထေးသမီးအိမ်တော်ကြတယ်ပေါ့ဘယ်သူနဲ့ဘယ်သူလဲတထေးသားနဲ့တထေးသမီးသာသနာဘက်ကမျက်စိနဲ့ကြည့်မယ်ဆိုရင်တော့ငါမိုက်သားနှစ်ယောက်အိမ်တော်ကြတာပဲတတိယပါးဆိုရင်ငါအနှကောင်အိမ်တော်ကြားတာကုသိုလ်မပြုတ်တတ်ဘူးဆိုရင်အဲ့ဒါငါအကုသိုလ်ပြုတ်တတ်တယ်ဆိုရင်အဲ့ဒါငမိုက်ကဲဘာနဲ့ပါအိမ်တော်ကြားငမိုက်သားနှကောင်သို့မဟုတ်အနှယောက်ဒါပဲရှိတာအဲတချင်ညာတော့လုံးပါဘူးတူနှပြားခဲဟေးဆက်လို့လည်းပါရခဲဟေးဆက်ဆက်ဘာနဲ့ဆက်ဆက်တော့ဒုက္ခတော့ရောက်တော့မှာဘာကြောင့်လဲဆိုတော့ငါအားလေဆိုတာလောကရလောကအလုတ်ကိုမလုတ်တတ်တာကိုခေါင်းကြီးတို့မပြောလို့ဘူးကုသိုလ်မလုတ်တတ်ဘူးဆိုရင်အဲ့ဒါအားလားကုသိုလ်မလုတ်တတ်ရပါလေတနည်းကျေကျေလေးပြောမယ်ဆိုရင်သူတော်ကောင်းဖြစ်အောင်မနေတတ်အဲ့ဒါအားလေလို့ခေါ်တယ်အေးအကုသိုလ်တွေပြုတ်တတ်တဲ့ပုဂ္ဂိုလ်ကြတော့ဘာခေါ်လဲဒါမျိုးသူကိုယ်တော်ကငါမလေးငါသွားခို့တာလူတယောက်မှမသိလိုက်ဘူးတခါတည်းကငါလိန်လိုက်တာအမလေးပစိကြီးဟောင်းနေငါလိန်မှတော့သူမသိဘူးအဲ့တကူတော့ကျွမ်းနေပေါ့ကျွမ်းနေဆိုတာပြာဖြစ်ပြီးအပေရောက်ပါလို့ပြောတာနော်ဒါပဲလို့ခက်တော့ခက်တယ်လောကလူတွေဟာငရဲတဲ့တရေပဲဟာကြောင့်တရေပဲကြောင့်
တရေပဲကြောက်တယ်တကယ်မကြောက်ဟုတ်လေဟုတ်တယ်ဒီခေတ်ကလေပြောပြန်ပြောတာသူပြောတာဟုတ်တယ်ပြောတာမဟုတ်ဘူးဒီခေတ်ကတရေမကြောက်တော့ဘူးဘာကြောက်လဲငရေကြောက်ဟုတ်ပြီငရေတာကြောက်တာအကုသိုလ်တော့မကြောက်ဘူးကဲဘာမကြောက်ဘူးလားငရေကတိုးသူရောက်တယ်လားအကုသိုလ်သမားတွေရောက်တယ်လားအေးအဲ့ဒါကြောင့်မလို့ဘုန်းကြီးတို့တွေကြောက်ရမှာကငရေကြောက်ရမှာမဟုတ်ဘူးအကုသိုလ်ကိုကြောက်ရမှာအောင်ကြောက်ပါလေအဲ့ဒီခါကျတော့เนาะသူတို့တရားအိမ်အောင်ကြာပြီးတော့နေတဲ့ခါကျတော့အိုးသုံးညတို့သုံးဖြောင်းညတို့မိဘတွေလည်းကွယ်တော်သွားရောအားလုံးကြာပြီးတော့မာနနဲ့အလားတူပဲနောက်ပိုင်းတော့မတူလဲအစာသာတူတယ်ပြောရရင်နှစ်ယောက်လုံးတောင်းစားဖြစ်သွားတယ်အာရာဟုဗျဟုတ်တော့မလားမိုက်တာဟုဗျကဲအာလဲအာမိုက်လဲမိုက်တော့တောင်းစားဖြစ်တော့ဘောကဲမဖြစ်ဘူးလားအေးအဲ့ဒီအချိန်ခါမှာနော်ပြောရလို့ရှိရင်အမျိုးသမီးကိုတော့စာတဲကအထူးမပြတော့အဲ့ဒီအမျိုးသားနဲ့ပတ်သက်တဲ့အခါကျတော့သူဒုက္ခရောက်နေတဲ့အချိန်ခါမှာနဗေးကတခູ້တွေကလာစည်းုံနေတဲ့ဟာခင်ဗျာဒီလောက်ခန္ဓာကိုယ်အကောင်းကြီးနဲ့တောင့်စားမနေစားပါနဲ့ဗျာတဲ့ဟာပြောတယ်အကောင်းကြီးနဲ့တောင့်စားပါဒီခေတ်ကအကောင်းကြီးနဲ့တောင့်စားနေရတာကောင်းကောင်းနဲ့တောင်းတဲ့လူနဲ့တိုက်ပုံနဲ့တောင်းတဲ့လူတဲ့ဘုရားတိချစัจจတနာတောင်းတယ်လို့ပြောတာပါကောင်းကောင်းနဲ့လည်းတောင်းတယ်တိုက်ပုံနဲ့လည်းတောင်းတယ်ဘောင်မီနဲ့လည်းတောင်းတယ်နောက်ဆုံး6လောက်ကနှစ်ချောင်းအကောင်းကြီးတော်မှာ6လောက်ကလေးကိုဒူးလေးကိုွေးပြီးတော့မှအဲဘောင်မီလေးနဲ့ထည့်လိုက်တော့အတူလေးဖြစ်သွားတာအကောင်းကြီးကလည်းအတူဖြစ်အောင်လည်းလှုပ်တောင်းတယ်မတောင်းဘူးလားအမလေးသူကတော့အစင်ကိုပြောခင်ဗျားတို့ချိုးတော့ရတာတက္ကစီကတောင်းတော့စင်သာစီးနေသူတို့ကနေတဲ့တက္ကစီကစီးနိုင်တယ်နော်တောင်းတဲ့ပုဂ္ဂိုလ်ကပြုလာဖုန်းကြီးကြောင်းတော့စောင်းနေတယ်တဲ့ပြောပြတာမသိဘူးเนาะဆိုတာကတခြားမဟုတ်ဘူးမင်းအကောင်းကြီးနဲ့တောင်းစားမနေပါနဲ့ကွာတဲ့ငါတို့နဲ့ခိုးတဲ့အထဲမှာလာစားပါမင်းဝေပုံကြရဟာငါမခိုးတဲ့မခိုးတဲ့လေသင်ပေးပဲကွာလိုက်ခဲကွာဆိုတော့ဟောပါသွားပြီเนาะငါအာเนาะပတ်စံတန်းကြီးတာငါအာဆိုတော့ပါသွားတော့ဟိုရက်ရောက်တော့ကဲတို့ဒီနေ့ဘယ်နေရာခိုးမယ်တဲ့အဲ့တော့မင်းအဲ့ခြံထင်းနာမင်းစောင်းနော်တင်ပုတ်တစ်ခုပေးထားတယ်သူတင်ပုတ်တစ်ခုမင်းဟိုတွေကထွက်လာလို့ရှိရင်မင်းအဲ့ဒါရိုက်တာရိုက်သွားတယ်ဒီအင်ရှင်တွေထွက်လာမင်းရိုက်တာရိုက်တယ်ဆိုတော့ဟိုကောင်းကြီးကလူလေတည်းတနည်းပြောချင်တော့ပြောတယ်လူရှုပ်တယ်ပေါ့နော်အဲ့တော့သူတို့ကအထဲထဲလဲဝင်လဲခိုးလဲခိုးရောအင်ရှင်တွေကနိုးသွားတိတယ်ဆိုတော့အင်ရှင်တွေကဘျူးဘျဲခါတထအပြီးရှာတော့ဟိုကောင်းလဲလက်ခုံသူကြီးရောဘသူသွားတွေ့တော့ငါအာသွားတွေ့တယ်တထေးသားငါအာအခုတော့မပွဲပေါ့တွေ့လဲပြီးအာဒီဘက်တခုတခုဆိုတော့သူလဲဘယ်ပြေးရမှန်းသူပြေးသွားပဲပါသွားတယ်တော့ရှင်ဘယေထံခါတဲ့အဲ့မှာအလိုက်တယ်ခါတော့ကဲဒီကောင်တခုဟိုကောင်ဖြတ်တတ်ပေါ်ပွားဆိုတော့ရှေ့ခေထုံးစံနဲ့တခါတဲ့နားမှာပန်းနေအဒီပန်းနေတွေပါတခါတဲ့ကောင်တို့ကလုံးတွေတုံးပြီးထုတ်ထဲရိုက်နေအဲ့မှာတခုဆိုထုရအော်ရပြုကြဆိုတဲ့ခါကျတော့အဲ့ဒီချိန်ခါမှာပြည်တစာမတယောက်စာတွေကပြီးတော့သူ့လက်သားဆိုတဲ့ပြည်တစာမတယောက်ကဟာတခုခါတဲ့အတန်ထုထောင်းတန်ကြတော့ထွက်ကြည့်လိုက်တဲ့ခါကျတော့မှရှေ့ဘဝကအဲ့ဒီအခုမဟာရဏတထေသလိုပဲဆိုပါတော့အခုတော့နော်သူသားကောင်ဖြစ်နေပြီသူရဲ့အလုတ်အကျွေးဖြစ်ခဲ့မှုတဲ့အမျိုးသမီးသူကဒီဘုဘတထေကနေပြီးတော့မွဲသွားမှလည်းသူသိအဲ့ဒီခါကျသူ့စိတ်ထဲမှာနော်ကျင်နာတဲ့စိတ်ချစ်ခင်တဲ့စိတ်ဖြစ်လာပြီးတော့ဩတထေကနေနော်တောင်းစားဖြစ်ုံကြမှာကအခုတော့အသက်ခံရတော့မှပဲငါတနာပါနေလေငါသွားပြီးတော့အခုကြီးပေးပါမယ်ဆိုသူကစားရဲပြောတယ်ကတုမောင်လေး၄ခုနဲ့ရည်လေးနဲ့ယူပြီးတော့အဲ့ဒီအာနာဘကွယ်သားတွေကိုမေတ္တာရက်ခံတာလေးတော့ကျွေးပြရစီအောင်ဒီရည်လေးတိုက်ပြရစီအောင်ဆိုတော့မှဟိုကလည်းခွက်ပြတာလည်းပါပုံလေးကျွေးရည်လေးတိုက်တယ်အဲ့ဒီချိန်ကမှရှင်ဘောက်ကလန်ကလောကကြည့်လိုက်တယ်ဩဟောဒီမဟာဒနာတတိယသားတော့သေတော့မယ်ဘာကုသိုလ်မှလည်းမပါဘူးဒီတိုင်းသာဆိုရင်တော့အပင်ငရဲတော့ရောက်တော့ပါမယ်ငါသွားလို့ရှိရင်သူ့မှာအခုလှူစရာလေးလည်းရနေပြီသူ့အရင်ကစိတ်ကလေးကလည်းမစိုးဘူးဒါဆိုရင်တော့ဒီကုသိုလ်အောင်မြင်သွားရင်တော့သူအနည်းဆုံးရုပ်ကစိုးနာတော့ဖြစ်နိုင်တယ်ပေါ့နော်ဆိုပြီးတော့ရှင်မောကလန်ကကြွသွားတာကြွလဲကြွသွားရောရှင်မောကလန်မြင်လိုက်တာနဲ့လူဆိုတာဟာသေဘေးသေဝသေပေါ့သေဝရောက်လာရင်ဖယားဖယားတော့တကြတာပဲမတားဘူးလားဟာရှင်မြကြီးလည်းရောက်လာတော့သူလည်းအုတ်ချီအဲ့မှာစားမလို့ရှိသေးတယ်နော်ခုနသူ့လက်သားဆိုတဲ့ပြည်သူမှပေးတာကသူမစားတော့ပဲနဲ့ရှင်ရဗျာတပီတော့ဒီကုသိုလ်ပေါင်းကိုတပီတော့ရှင်းပြတော့အမြဲလက်ခံပါဗျာဆိုတော့ရှင်မောကလန်အဲ့မှာလက်ခံလိုက်တယ်လက်ခံပြီးသူမြင်တော့တဲ့နေရာမှာပဲသိတော်တဲ့နေရာလေးတခုမှအဲ့မှာဖုံးပြီးတော့သူ့စိတ်ထဲမှာဒီကုသိုလ်စိတ်ကတခါလည်းဖြစ်သွားတာကြည်ကြည်နော်ဘာကံခေါ်လဲအာတနကံဘာကံလဲ
ဒီကအခုမှထလုပ်တဲ့ကုသိုလ်ကံပဲအာတနာကဒါမှစီထဲမှာတည်တော့မယ်ဆိုတော့အာကိုရာကကုသိုလ်ပဲဆိုတာထိုက်တယ်ဟုတ်လားကြာဖို့မှာပေါ့လေအဲ့ဒီမှာတစ်ခါလဲသူကအဲ့ဒီကုသိုလ်စိတ်ကလေးဖြစ်ပြီးတော့ဟောကိုလဲရောက်ပေါ်လာတယ်ခေါင်းဖြတ်တတ်တော့မယ်ဒါမှမဟုတ်အဲ့ဒီကံဒီလေးမှာသူ့စိတ်ကဘာဖြစ်သွားပြန်တော့ဆိုဒီကုသိုလ်တွေမကတော့ပဲနဲ့ဩဒီသူရတာဆိုတဲ့ပြည်တံမကငါ့ကိုအကူအညီပေးကြွေးပေါ်ရတယ်ဆိုပြီးတော့စိတ်ကအဲ့ဒီပြည်တံမစီကိုဆွဲလန်းတဲ့စိတ်ရောက်သွားတဲ့အခါကျတော့ဟောတကယ်ဆိုရင်ဒီဘက်ကအရှင်မောက္ခလံချိမြောက်တဲ့ကုသိုလ်ကနတ်ပြည်၆တတ်ထဲမှာဖြစ်နိုင်တဲ့ကုသိုလ်ပဲအားလုံးကြားဥပါတယ်ဟိုလာစာနတ်သမီးတို့ဆိုရင်ကဲနတ်ပြည်တော့မရောက်ဘူးလားအေးအခုလဲသူလဲကုသိုလ်ကံအဲ့လိုခေါ်တဲ့ကံဒါပေမဲ့လို့ဟိုဘက်ကပြည်တံမကိုသွားဆွဲလန်းတဲ့စိတ်ကအနောက်ရှေ့ဖြစ်တော့စိတ်ကညစ်သွားတဲ့အခါကျတော့ရုပ်ကစိုးသွားဖြစ်တယ်တော်ထဲမှာရှိတဲ့အမတန်အရေးအာသာကောင်းတဲ့တော်ထဲမှာရှိတဲ့သစ်ပင်တပင်မှာသွားပြီးတော့ဘာဖြစ်လဲရုပ်ကစိုးနဲ့သွားဖြစ်တယ်သူစိတ်ကဒီရုပ်ကစိုးနာဖြစ်တဲ့အခါဆွဲလန်းစိတ်ကပဲရောက်နေလေသူ့လက်ကခုနပြည်သာမလွယ်လွယ်ပြောလိုက်ပါစို့ပါတော့ပြည်သာမရှိပဲစိတ်ရောက်နေတဲ့အခါကျတည့်ရလေရောက်တော့သူကဥယင်ထဲသွားတဲ့အခါမှာအဲ့ဒီပြည်သာမသူ့လက်သာဆိုပြည်သာမလည်းဥယင်ထဲလည်းလာရောခါတဲ့သူကအပေါင်ကြီးတကူတခါတဲ့ဖန်တီးလဲတယ်ဖန်တီးပြီးတော့အဲ့ဒီပြည်သာမကိုသူခေါ်သွားတယ်သူရဲ့ရုပ်ကစိုးဗိမာန်ခေါ်သွားပြီးတော့အဲ့ဒီပြည်သာမနဲ့သူနဲ့အဲ့မှာအတူနေအတူနေပြီးတော့အဲ့ဒီခါမှာပြိတ္တာမရဲ့မိခင်ကလည်းသူသတိပြောက်လို့လိုက်ရှာနေပြီဒီကိစ္စတော့ဝါနိုင်နိုင်တို့ဘာလို့ဆက်ရင်ဆက်ပါဘောနော်လူကုန်ကူးတဲ့နေရာတော့ရှာရှာပါဘောအဲရှာတာရှာတယ်ရုပ်ကစိုးရှင်ပြောက်လာဆိုတော့အားလုံးမရတော့တော့ရှာလို့မတွေ့တော့အဲ့ဒါခုနှစ်ရက်လောက်ရောက်လာတဲ့ခါကျတော့ပြိတ္တာမကပြောတာရှင်တဲ့ဟိုဒီမှာသူနေလို့အဆင်မပြေဘူးသူ့ဘိတ်ကလည်းလိုက်ရှာနေပါတယ်ဒါကြောင့်မလို့သူ့ကိုလူပြီးပြန်ပို့ပါဆိုပြီးတော့ပို့ခိုင်းတယ်အဲ့ဒီချိန်ခါမှာသူ့ရဲ့မိခင်ကလည်းပဲအေးငါတပီးလဲရှာလို့မတွေ့ဘူးကုကြည်ကြပါအောင်ခဲကြပါအောင်ဆိုတော့မှနမေရဟာအရှင်မမောက်ကလန်ကတော့အမတန်တကူကြီးတယ်ခမားတပီးဖယောက်တယ်ဆိုတော့တင်းနေတော့ရှင်မောက်ကလန်ရှိသွားပါဆိုတော့သွားရှောက်သွားရှောက်တော့ဓမ္မကြီးတဲ့ဓမ္မကြီးတပီးဒီနေ့ကနေပြီးတော့မကြဘူးတဲ့ခုနှစ်ရက်မြောက်ရောက်လို့ရှိရင်ညဆာဖရားဝီတို့အချောင်းသားမှာတရားဟောလိမ့်မယ်အဲတရားဝေးအစွန်သားမှာသွားရှာပါရှင်မောက္ခလံကကြိုတည်တာဟုတ်အဲ့တော့ဟိုခုနကတုန်းကသူတို့တာပြည့်စာမကပြန်ကျင်နေဆိုတော့အယုကစိုးကလိုက်ပို့တယ်လိုက်ပို့ရင်းနဲ့အဲ့မှာတရားပွဲရှိတော့အဲ့မှာသူတို့အစွန်းနာမှာရက်ပြီးတော့တရားနာတာအော်တရားနာတဲ့အခါကျတော့မြတ်စွာဘုရားတရားဟောတယ်တရားနာတယ်ပရိသတ်တွေမှာသူ့အမေကလည်းသူ့တွေ့သွားတယ်တွေ့သွားတဲ့အခါသူကအချိုးချောပြောပြတာဟောခါတယ်ဘယ်လိုဖြစ်တယ်ဘယ်ဝါဖြစ်တယ်အယုကစိုးနဲ့တော့ပါသွားတဲ့အချိန်မှာဒါနာတတိသာယုကစိုးနဲ့ဖြစ်တဲ့အချိန်ဆိုတော့ဘုရားမယုံဘူးအာဘာကုသိုလ်ကောင်းမှုမရှိဘဲနဲ့တေဂာနီလေးဘလို့လို့တေဂာနီဘလို့လို့ဟလာရုပ်စုံနဲ့ဖြစ်ရတယ်ဆိုတော့အဲကုသိုလ်ကောင်းမှုသူပေးလိုက်တဲ့ကတုမုံလေးတွေနော်တောက်ရည်နဲ့ကတုမုံထူလိုက်တဲ့ကုသိုလ်ကောင်းမှုကြောင့်ဖြစ်တာပါလို့ပြောပြတော့လူကြီးကအော်ကြည်စမ်းတသက်လုံးဘာကုသိုလ်မှမလုပ်ဘဲနဲ့ဘေးဘေးရွရွနေတာတေဂာနီပြုတဲ့ကုသိုလ်တွေဟာလေအားကိုးရာဖြစ်ပါလားဆိုပြီးလူကြီးကတအံ့တော်ဖြစ်တဲ့အချိန်အဲ့ဒီမှာမြတ်စွာဘုရားကလည်းပဲတရားဟောပါတယ်ဒီဟောတဲ့အခါမှာသူရတာဆိုတဲ့ပြည်သာမရောခုနတော့ကယုတ်ကစိုးနဲ့ဘာနဲ့လဲအဲအဲ့ဒီယုတ်ကစိုးနဲ့ခါလဲအဲ့ဒီမှာတရားနာရင်တိုင်းနဲ့မြတ်စွာဘုရားတရားဆုံးတဲ့အခါမှာသောတာပန်အရိယာဖြစ်သွားတယ်အဲ့တော့ဒီအကြောင်းအရာကိုစဉ်းစားကြည့်လို့ရှိရင်တသက်လုံးမိမိရောရောနေခဲ့ပြီနေခဲ့ညာတော်လဲသူတော်ကောင်းအဆောင်အချောက်ကုသိုလ်ကောင်းမှုလေးပါသွားရင်အားကိုးရမဖြစ်ဘူးလားအေးနော်ဒါကြောင့်မလို့ဘုရားသာသနာပွင့်တယ်ဆိုတာအကျိုးတရားတွေကအများကြီး။မှန်ရလား။သာသနာရမရှိဘူးဆိုရင်ဒီပုဂ္ဂိုလ်သေချာနေပြီငရဲသွားတော့မှာ။မှန်ရလား။ဒါကြောင့်သာသနာဘကာလဆိုငရဲမှာအမတန်များပြီးတော့သာသနာတွင်ကာလဆိုလူရနဲ့ထံအမတန်များတယ်။ဒါကတော့ဖြစ်ရင်ဘုန်းကြီးတို့ဘာကံလို့ခေါ်မလဲ။အရိတ်ကံလို့ပြောနိုင်တာပေါ့။ပြောလို့မရဘူးလား။เออนาตะคูก็တော့ဘုန်းကြီးတို့အဲဒီမေတ္တာဝတ္ထုอ่ะပဲဘုန်းကြီးတို့အလွယ်ယူပြောလိုက်တာเนาะနာตะคูก็တော့ဘာလဲဆိုတော့တခါတည်းရန်လူတွေရဲ့ဒီစိတ်တွေစိတ်ထားတွေကတမျိုးစီဖြစ်ဘာဖြစ်တယ်လဲဆိုလို့ရှိရင်ဘုန်းကြီးတို့အရှင်သာနာမထေအကြောင်းလေးဒီမှာဘုန်းကြီးတို့ဝိဉ္ဇဉ်မေတ္တာဝတ္ထုတွေမှာတွေ့ဘာတွေ့လဲဆိုတော့ဟိုအရှင်အာနန္ဒာနဲ့ဆက်ဆက်တဲ့အဲဒီအရှင်သာနာမထေရဲ့အကြောင်းလေးတွေမှာမြတ်စွာဘုရားလက်ထက်ပေါ့เนาะမြတ်စွာဘုရားလက်ထက်မှာဟိုမြတ်စွာဘုရားဝေလူအကြောင်းမှာနေနေတဲ့အချိန်ခါမှာခုနပြောတဲ့အရှင်သာနာရဲ့ဆွေမျိုးတွေအကြောင်းကိုမြတ်စွာဘုရားပြန်ပြောတာ။ဘာပြောလဲဆိုတော့အဲ့ဒီမှာဘယင့်ရဲ့အသား
စာရဲကပြောတာကတော့ဗာရာဏသီပြည်လို့ပြောတယ်ဗာရာဏသီပြည်မှာရှိတဲ့ဘယင်းရဲ့သားဟိုရှိခေတုံးတော့မင်းသားပေါ့ဣတဝဆိုတဲ့မင်းသားကတနေ့ရောက်တော့စင်စီးပြီးတော့သူကဥယျာဉ်ကိုလာတာလာတဲ့အချိန်ကမှဘာသွားတွေ့တယ်ဆိုရင်ပစ္စိကဗုဒ္ဓသူနိတဆိုတဲ့ပစ္စိကဗုဒ္ဓဘာသွားတွေ့လဲပစ္စိကဗုဒ္ဓသွားတွေ့တော့မင်းသားဆိုရင်လောကကတော့ယူသေးတယ်ဥခိုက်တယ်အလေးမြတ်ပြုတယ်မရှိဘူးလားအမရှင်မစ္စကဘုရားဆိုတာကတော့မင်းသားဖြစ်စီဘယင်ဖြစ်စီရှိကိုဥရှကျိုးဆွနေရပေးလို့ပါမလားအဲ့ဒါကိုဒီနော်ကိတဝဆိုတဲ့မင်းသားကဟင်ကြည်စံကြံတဲ့ပုဂ္ဂိုလ်ကြီးငါ့ကိုအယုဒေဥခိုက်ပြီးတော့နေရပေးပြီးတော့အလေးမြတ်ပြုပါလေခင်ဗျာဒီကရုံးကဒီကိုယ်တော်ကငါ့ကိုအလေးမြတ်မပြုဘူးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှခါတဲ့ဟိုလူကလည်းမူယူနေတယ်ထင်ပါတယ်သားတွေကပြောတော့နော်မန်ရစ်မူတယ်ဆိုတာကတော့အယက်ဒေသာတောက်လို့မှန်ရစ်တာလည်းမဟုတ်ဘူးရာစနော်ဘယင်သားဆိုတဲ့မှန်ကလည်းဘူးတာပဲမဟုတ်လားနော်မှန်ရစ်တယ်မှန်ဘူးတယ်ဆိုတော့ဒီကတုံးကနော်ငါ့ကိုဘာလို့ရှိကိုလက်အုပ်မချီရတာလဲဆိုပြီးတော့အဲ့မှာဆင်ပေါ်ကနေပြီးတော့ဆင်းပြီးတော့မှတခါလဲအရှင်မြတ်နာကတ်သွားတယ်ကိုရောတဲ့ဆွံ့ရခဲ့သလားတဲ့လူဘုရောအခုဘေးမှာလားဆိုစဉ်းစားကြည့်ကိုယ်တော်ဆွဲရခဲ့လားဆိုပြီးတော့ဘာမပြောညာမပြောနဲ့ရှင်ပိစကဘုရားလက်ထဲကတပည့်ကိုဆွဲဖွင့်ပြီးတော့မှတခါလဲကြည့်လိုက်ပြီးတော့တပည့်ကြီးကိုတခါလဲလက်တွန့်ချပြီးတော့ကတ်ထုတ်လိုက်လက်နဲ့တွန့်ချလိုက်တာကကြည်စမ်းအရှင်ပိစကဘုရားသူ့ကိုပြင်မာတဲ့ပြည့်ဆိုတာရှိရလားဒါပေမဲ့လို့လူဆိုတာမှန်တက်နေတဲ့ပုဂ္ဂိုလ်ဆိုတာဟာစောင့်ကြည့်တယ်ဘာငါစောင့်ကြည့်တာလဲဆိုလာတော့ပါအခုကြည့်ရှင်ပိစကဘုရားကဘာမှမလုပ်ဘဲနဲ့သူ့လမ်းသူသွားနေတာကိုပဲသူ့ကိုအယိုသေးဘာလို့မပေးလို့ဆိုပြီးတော့မှတပည့်ကြီးဆွဲဆောက်ပြီးတော့တစ်ခါလွတ်ပလိုက်တာအဲ့ဒီချိန်ကမှအရှင်ပိစကဘုရားကနေပြီးအကိတဝဆိုတဲ့မင်းသားကိုဩတနာဆရာပဲသူတော်ကောင်းကိုသူတော်ကောင်းမှမသိဘူးသူတော်ကောင်းနဲ့တွေ့တာကုသိုလ်မရအကုသိုလ်တွေရတာတနာဆရာပဲဆိုတဲ့ကရုဏာမျက်စိနဲ့ကြည့်လိုက်ဗာမျက်စိနဲ့ကြည့်လိုက်ကရုဏာမျက်စိနဲ့စားထဲမှာပါတယ်အဲ့ဒီကရုဏာမျက်စိနဲ့ကြည့်တဲ့အခါကျတော့ဒီကကြည့်တာကကရုဏာနဲ့တနာတဲ့မျက်စိနဲ့ကြည့်တာခိတဝကဘာလဲကိုရောကလူမြတ်မျက်စိနဲ့ကြည့်ဘာလဲမကြည့်နိုင်ဘူးလားကြည့်ကြည့်ဒီကမာနမျက်စိဒေါသမျက်စိနဲ့ကြည့်တယ်ဟိုကသူတော်ကောင်းကဘာနဲ့ကြည့်တယ်ကရုဏာမျက်စိနဲ့တနာတဲ့မျက်စိနဲ့ကြည့်တာအဲ့ဒါလို့တခါတည်းပြောပြီးတယ်ဆိုတော့ကိုရောလည်းနော်ဘာမှလာကြည့်မနေနဲ့တဲ့စိတ်သိမ့်ကြည့်မနေနဲ့ဘာပြန်လုပ်နေတယ်လဲစရဟုတ်တာပေါ့သူကဘယင်သားကိုပြန်လို့နိုင်မှာမလားအဲ့ဒါလို့နဲ့အရှင်ပိစကဘုရားကဘာမှမပြောဘူးတည်းနေနေသူကသူကထွက်သွားတာအဲ့ဒီအရှင်ပိစကဘုရားရဲ့မမြင်ကြွယ်ရာပေါ့နော်ရောက်ပြီဟိဆိုတာနဲ့အာလုံးကြာဘူးတဲ့တခြားသောပေတာများလိုပါပဲအဲ့ဒီကိတဝဆိုတဲ့မင်းသားဟာနော်ခန္ဓာကိုယ်ကနေခန္ဓာအမတန်ပူလောင်ပြီးတော့မှနေလို့မထီတော့ဘူးတခါတဲ့အမတန်တကိုယ်လုံးပူလောင်လာတယ်ပဲရမလဲအကုသို့ကိုပြင်မာတယ်ဆိုတာအလုံးချမှုတာပဲခင်မွန်ကြီး7ပါးဆိုတာမရှိဘူးလားရှိပါပါအေး7ပါးဆိုတာအများစုကဘလို့ဖြစ်နေတယ်ဆိုတော့ကတော့တာပဲသင်နေကြတာပါရင်သင်နေကြတယ်ကတော့တာသင်ရမှာလားမပြင်မာအောင်ပြီးအောင်သင်ရမှာလားပြင်မာပြီးအောင်သင်ရမှာအဲ့ဒါခက်တာပဲကျုပ်ဒီကမာကြီးတယောက်ကရှင်မရတာတပြည့်တော်ကြီးလေးဗျာကျမညီဆေဘာကတော့တက်တယ်ဗျာတပည့်တွေဆိုပြတယ်ဆိုပြတာအာဘာဖြစ်တယ်ညာဖြစ်တယ်အဲကတော့ပါတယ်ဗျာတကမာကြီးကတော့တာတင်ရမှာမဟုတ်ဘူးမပြတ်မအောင်မပြတ်မမိအောင်နေနေတင်ရမှာမှန်ရလားကဲဒီကတော့တယ်ဆိုတာဘာဖြစ်ပြီးတော့မှကတော့ပါလဲပြတ်မပြီးတော့မှကတော့ရမှာအဲ့တော့တင်ရမှာကကတော့တာကိုတင်ရမှာမဟုတ်ဘူးအောင်တင်ရမှာလေနဘာတေကမပြင်းမမိအောင်မပြင်းမအောင်နေနည်းတယ်ပါအဲအကယ်၍ပြင်းမခဲ့ရင်လည်းပဲကရောတာတို့လိုပါတယ်အရေးကြီးတာကတော့မပြင်းမမိဖို့လိုတယ်မှန်ရဲ့လားလောကမှာထမင်းမစားရင်ဗိုက်စားရမှရှိမှာအစိတ်စားရမှာပြောပါလေသိရပါမှန်ရဲ့လားအဲ့ဒါလိုတဲ့ခါလဲမကြပါဘူးဗျာအဲ့ဒီမင်းသားဟာအရှင်ပိစကဘုရားကိုပြင်းမတဲ့ဝေဒနာနဲ့ပဲအဲ့ဒါတည်သွားလိုက်တာမဟာအောင်စီငယ်လေးကိုရောက်သွားပါတယ်ကြည်စမ်းမာနရဲ့အရာသာပဲရောက်သွားတယ်အဝစီငယ်ရောက်သွားတယ်အများစုဒီခေတ်လေအဲ့လိုပဲဟိုယူတတိယတော့တင်လာသေးတယ်အဲ့
အမျိုးသမီးတယောက်ဆိုအဲ့လိုပဲမိဘကအမတန်ပြည့်စုံချမ်းသာတဲ့ຢາလူကြီးကြီးအရင်တော့အဲ့ဒါအခုတော့မကြည့်တော့ဘူးသိသေးပါဗျာလူတွေကအစိုးရပြောင်းသွားရောင်ပြသေးသေးလေးပဲခြံတော့အဲအဲ့ဒီခါຢາလူလေးသေးသေးလေးခြံလဲအရှင်အရင်ကအကျိုးကလျှော့လို့ပြတော့တော့အကျိုးကလျှော့လို့ပြတော့ခြံတဲ့အကျိုးကလျှော့တယ်မျက်နှာကျော်လျှော့လို့ပြတော့ညာကျော်ကအမြန်တင်းအဲ့အရာကြောင့်မလို့ဦးဇင်းကဒီလိုလေးဆိုပုံမလှလားဆိုတော့စာလေးရေးလိုက်တယ်အဲ့ဒါရေးတော့တချို့တကမာကြီးတွေကအဲ့ဒါဘုန်းကြီးတပြည့်တော်ပြောလားဖျားတပြည့်တော်ပြောလားဖျားတဲ့တော့ဘုန်းကြီးယဟန်တန်ကတွေ့ပြီပဲမှန်လေးတော့ခြားရပါဘောဩဃာတာထဲမှာတော့ပါပါတယ်ဖူးမြော်မှန်လေးရောကတော့ပါတယ်ဗျာကြက်ထားလို့ဆိုတာပါဗျာဒါကြက်ထားလို့ဆိုတာဖူးမြော်မှန်လေးရောဆိုတော့မှန်လျှော့ပါအဲ့လားအာအခုစားမမလျှော့ဘူးเนาะအဲ့ဒါမျက်နှာတင်းတာအခုလက်ကြည့်ပြီးတော့မင်းသားဖဲသွားပြီလေအဝစီငရဲ့ရောက်သွားပြီအဲ့ဒီအကုသူကြောင့်မလို့စားတဲ့ကပြောတယ်အဝစီငရဲ့မှာ1,800လောက်ခံရရတယ်တဲ့အဲ့ဒီကနေပြီးတော့မှတခါလဲဆက်တဲ့ဆက်တဲ့เนาะအကုသူတွေခံရင်းနဲ့ဘုန်းကြီးတို့ဖရာခေါ်ရမဖရာတဲ့ရောက်လာတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့အဲ့ဒီမှာယွာတေးပါစားတဲ့ကပြောတယ်ကုန်တီမျိုးရဲ့အနီနာကတက်ငါယွာတဲ့အဲ့ဒီတငါရွာမှာသွားပြီးတော့ဖြစ်စဉ်းစားကြည့်တော့မာနကြောင့်မလို့မပြုတ်တင်တာပြုတ်တာအပိန်ကြီးကြတယ်လွတ်လာပြန်တော့လေတငါရွာမှာသွားဖြစ်ဘာရွာသွားဖြစ်လဲတငါရွာမှာသွားဖြစ်ပြီဆိုတဲ့ကွာတငါလို့လုံးတော့ပေါ့ဒါပေမဲ့လို့သူကအတိတ်ဘဝကအကြောင်းအရာပြန်ကြည့်လိုက်တဲ့အခါကျတော့ပြန်ပြီးတော့ဇာတိကရညာခေါ်တာပေါ့ဟာငါအပိန်ကြီးတက်ခဲတာဘာလို့ငဲကြတယ်ခရဲဟိုသူ့ကိုယ်သူတွေးတွေးနေအာဟုသူကိုကြောက်လာတယ်။ဒါကြောင့်တခါတည်းကဇာတိတရညာကကောင်းတယ်။တခါတည်းကလွဲတတ်တယ်မကောင်းဘူး။နော်။ဟိုမဟာနာရကတ္တပါဇရုဆိုတော့မကောင်းဘူး။အခုဒီညာမှာတော့ပြန်သူ့ရဲ့ဘဝငရဲကလာခဲ့တယ်ဆိုတာသိတဲ့ခါကျတော့အခုကိုကြောက်။အလုံးကြောက်မှုတွေတည်ပြီးမင်းသားဘဝဆိုတာမရှိဘူးလား။နော်။ဟိုဘဝဘဝကသူအာဟုသူကြောက်မှုလို့ငရဲရောက်ခဲ့တာဆိုတော့မင်းဖြစ်ရပေါ့ကြောက်။နော်။အခုလည်းပဲသူကအဲ့ဒီအကုသိုလ်ကြောက်တဲ့အခါကျတော့အဖေအမေတွေကြားတဲ့ဆွေတွေတို့တွေအကုန်လုံးကတန်ငါရွာဆိုတော့တန်ငါလုပ်တယ်သူကလုံးဝတန်ငါမလုပ်ဘူးစားတဲ့ကတော့ဘယ်လိုပြောလဲဆိုတော့အေးသူများတွေကလည်းသူ့ခေါ်ပြီဆိုလို့ရှိရင်လည်းသူမလိုက်သွားဘူးတဲ့ဟိုဘက်ရွာကလိုက်ပြီဆိုလို့ရှိရင်လည်းပဲပုံနေတော့တာတကယ်လို့ငါးတွေပါးတွေရလာပြီဆိုလို့ရှိရင်လည်းတခါတည်းဖမ်းပြီးတော့ပြန်လွတ်တယ်ခါလည်းသူငါးဖမ်းမယ်ပိုက်ကိုပါညာဆိုအောက်ကနေပေါက်ကြီးဖောက်ထားတာတကောမောင်းပြီအဲ့လိုဆိုတော့ကြာတော့မိဘတွေကညိုညင်းလာတယ်။နင်းကတန်ငါတယ်အိမ်လာပြီးသူတို့ကောင်းဖြစ်ချင်နေတယ်။လာခဲ့မနေနဲ့တွားခဲ့ဆိုပြီးတော့အိမ်ကဘာလို့လဲ။နင်းထုတ်လိုက်တယ်။ကောင်းနေကောင်းတော့လဲပတ်ဝန်းကျင်နဲ့အဆင်မပြေတော့ပြေးပေါ့။မှန်လား။လောကကြီးကကောင်းတိုင်းလက်ခံရလား။မကောင်းတာလိုအပ်မဲ့နေရာမှာတွားကောင်းပြတော့မနေနဲ့ဆိုနင်းထုတ်လိုက်အဲ့ဒီခါမှာသူရောင်တော်ရောင်တော်နဲ့တွားရင်းနဲ့ဘသူနဲ့တွားတွေ့ဆိုအဲ့ကုန်တိမျိုးကိုအရှင်အာနန္ဒာကရောက်သွားတယ်။ဘသူရောက်သွားတယ်။အရှင်အာနန္ဒာရောက်သွားတော့ခါတဲ့သူကလည်းဒီကလေးကလည်းပဲနော်မစားရမတော့ရဆိုတော့ဘုန်းကြီးယဟန်တန်ကမြင်တော့အာကိုတာပေါ့။အေးငါများအဲစားစရာလေးများပေးမလားဆိုပြီးလိုက်ပါရှင်မအာနန္ဒာရဲ့ဆုံးကကြွဆုံးကကြွပြီးပြန်ရန်လာတဲ့ခါကျဆုံးဖို့ပေးပြီးတော့ဒီကလေးလေးကိုတနာသွားတာနဲ့ခေါ်လိုက်တာ။ဧတာထမင်းစားကျင်လို့ဟုတ်တယ်စားကျင်တယ်ဆိုတာအဲ့မှာသူ့ထမင်းလေးပါလေကျွေးသူ့မိဘတွေမေးအဲ့မှာတန်ငါရွာမှန်းလဲတိအားကိုရမရှိမှန်းလဲတိတော့ကဲတာဆိုရင်ဘုဖုံးနဲ့ကြောင်းလိုက်ခဲ့မလားလက်ခဲ့မဲဆိုတာအရှင်အန္တာကြောက်ခေါ်သွားတာဒီခေတ်နဲ့ပြောမယ်ဆိုရင်တော့ဒေါမီဟန်တို့ကျုပ်တို့ဓမ္မစကုဆိုတာမရှိဘူးလားအဲ့ဒါပဲဓမ္မစကုဒီအစာလဲကျွေးတယ်လောကနဲ့ပြောမယ်ဆိုရင်အစာလဲကျွေးတယ်တရားလဲပြီးတယ်မရှိဘူးလားအခုကြည့်အရှင်အာနန္ဒာအဲ့ဒီကလေးလေးကိုခေါ်သွားတယ်။ဟိုရောက်တယ်ဆိုတော့ကိုယ်ရင်ဝစ်ပေးလိုက်။ဟာကိုယ်ရင်ဝစ်ပေးပြီတဲ့ဆိုတော့လည်းလူတွေပြောသလိုဆိုတော့ဘုရားစာတွေသင်ပေးတယ်။ခါလဲဒီရှားကြာကြာအာနန္ဒာသင်ပေးပြုပေးကလေးရလဲတော့သူတော်ကောင်းတန်းဒီတော့သူတော်ကောင်းသူတော်ကောင်းတန်းဒီတော့အေကံကောင်းတာကတော့ဖြစ်ကြည့်အတိတ်ဘဝလေးကိုပြန်သတိရတဲ့အတွက်တဏ္ဍာနာနီးတဏ္ဍာမဖြစ်ခဲ့ဘူး။ဘာမဖြစ်ခဲ့ဘူးလဲ။เออโลกสภาก็တဏ္ဍာနာနိတဏ္ဍာဆိုတာမရှိဘူးလားเออဒါပေမဲ့လို့အခုတော့ဖြင့်အတိတ်ကံကလှုပ်ဆော်လိုက်တဲ့အခါကျတော့เนาะအတိတ်ကအကုသိုလ်ကြောက်သွားတယ်ဒါကြောင့်မလို့တဏ္ဍာနာနိတဏ္ဍာမဖြစ်ရဲ့ပဲနဲ့အခုအရှင်အာနန္ဒာနာနိတဲ့အတွက်ဘာဖြစ်သွားလဲ
သူတော်ကောင်းဖြစ်သွားတယ်အဲ့ဒါအရှင်အာနန္ဒာရဲ့သွန်ပြဆုံးမမှုနဲ့ဟောတဖြည်းဖြည်းနဲ့အယွယ်လေးရောက်လာယဟန်ဖြစ်ယဟန်ဖြစ်ပြီးတဲ့အခါတရားအလုံးအားထုတ်လိုက်တော့ဟောဘာဖြစ်သွားလဲယဟန်သာဖြစ်သွားတယ်ဘာဖြစ်သွားလဲကြည်စံနော်ကံတရားများစမ်းကြလိုက်တာတန်ငါးလေးယွာကတန်ငါးလေးသားကဘာဖြစ်သွားလဲယဟန်သာဖြစ်သွားတယ်အဲ့ဒီအချိန်ကမှခုနအဖေတို့အမေတို့အကိုတို့အဲ့ဒီမှာခုရှိတာကသူ့အမေဖေကအစောကလေးကောင်သူ့ကြည့်မရအောင်မမဖန်လို့မမတတ်လို့ဒါအကိုကတော့သူ့ညီလေးဆိုပြီးတော့စားလျှောက်တော့အကိုနဲ့သူနဲ့ရှားမှာတော့မေတ္တာရှိအဲ့မှာအကိုနဲ့မိဘတွေကတခါတည်းပိတ်တာတွေဖြစ်ဆင်းဒုက္ခတွေရောက်အဲ့ဒီမှာသူတို့သားယဟန်နော်စာရဲကပြောတာကတော့အရှင်သာနာလို့ပြောရအဲ့အဲ့လိုမျိုးပြောလဲခါဖြစ်လဲဖြစ်ကောသူတို့သားရှိသွားအခုညီတောင်းနေတာဒါပေမဲ့အမေတွေဖေတွေကငါတို့ကညှင်းထုတ်ထားတာငါတို့ကိုတို့သားကြည့်ဖြူမှာမဟုတ်ဘူးကဲအဲ့တော့နင်ကတော့သူ့အကိုကြီးလည်းဖြစ်တယ်နေ့ပေါ်မှာလည်းနော်ဘုန်းကြီးကမေတ္တာရှိတယ်အဲ့တော့နင်သွားအကူကြီးတောင်းမှာဆိုတော့ရှင်သာနာသွားတယ်လမ်းမှာခါတဲ့အကိုဖြစ်တဲ့ပုဂ္ဂိုလ်ကစည်ရဲရဲနဲ့လာပြီးတော့မြင်အောင်ပြတယ်ရှင်မြတ်ကမမြင်ဘူးဆိုပိုင်နောက်ပိုင်းညမှာပြတော့မှသူ့အကိုမှန်းသိတော့ဘာခက်ခဲရှိလို့လဲဆိုတော့အဲ့ဒီစည်ရဲဒုက္ခပိတ္တာဘဝရောက်နေတဲ့ဒုက္ခတွေပြောတော့မှရှင်သာနာကနေပြီးတော့အဲ့ချိန်မှာရှင်သာနာကလည်းပဲအရှင်မြတ်၁၂ပါးနဲ့အတူအဲ့ဒီမှာသတင်းသုံးနေတာအဲ့တော့ခေါင်းကြီးတို့ချုပ်ပြောမယ်ဆိုရင်မိဘတွေရဲ့လိုအပ်ချက်တွေကိုအဲ့ဒီမှာစားစရာတောက်စရာတွေလိုနေပါတယ်ဆိုတဲ့အတွက်အရှင်မြတ်၁၂ပါးဆွမ်းခံကြွဆွမ်းခံကြွပြီးပြန်လာတဲ့အခါရှင်သာနာနေပြီးတော့ရှင်မြတ်တို့ဗျာတပည့်တော်ရဲ့မိဘ၂ပါးနဲ့အခုပိတ်တာဖြစ်နေလို့မလို့တပည့်တော်ကုသိုလ်ပြုချင်ပါတယ်ရှင်မြတ်တို့ရလာတဲ့ဆွမ်းကိုတပည့်တော်လှူပါဗျာဆိုတော့ရှင်မြတ်ကျန်တဲ့ကိုယ်တော်လေးကသူ့ဆွမ်းလှူလိုက်တယ်လှူပြီးတော့မှသူကနေပြီးတော့မှတန်ခိကဒါနအနေနဲ့တန်ခါအလုံးကိုအဲ့ဒီဆွန်းဆန်ပါခံလို့ရတဲ့ဆွန်းကိုလှူပါလေလှူပြီးတော့အမြတမ်းဝေလိုက်တာမိဘနှစ်ပါးနဲ့အကိုဖြစ်တဲ့ပုဂ္ဂိုလ်စားစရာရပါတယ်တခါဟိုကနေအကိုဖြစ်တဲ့ပုဂ္ဂိုလ်လာပြီးစားစရာတော့ရပါပြီအဝတ်စရာမရှိဘူးဆိုတော့ခါအိမ်မှာပန်းတကူတင်ငန်းလှူရမ်းပေးတဲ့တန်ခိကပဲအာနောက်တခါရင်ရထားမရှိဘူးဆိုတော့လည်းပဲအိမ်မှာနော်ရင်ရထားနော်ဒီတရဝဖနက်ဆိုတဲ့စားလေးကတော့အဲ့တော့ဘာနဲ့လူတန်းပေးတဲ့နောက်ကရေဆိုလို့ရှိရင်လည်းတောက်ရေလူတန်းပေးတဲ့စသည်ဖြင့်သူ့မိဘနှစ်ပါးနဲ့အကိုဖြစ်တဲ့ပုဂ္ဂိုလ်လိုအပ်ချက်တွေလူတန်းပေးလိုက်တာပြည့်ပြည့်စုံစုံဖြစ်သွားရတယ်ပြောချင်တာကတော့ဖြင့်လောကမှာကံတရားတွေဟာစမ်းကြည့်တယ်မစမ်းကြည့်ဘူးလားအဲ့ဒီခါကျတော့အမှတ်တမဲ့မပြုတ်ဖို့လိုတယ်ကြည်စမ်းသူဟာတကယ်တော့မင်းသားပဲအာနာရှိတဲ့ပုဂ္ဂိုလ်ပဲကောင်းတဲ့နေရာမှာလာစီခိုက်ပဲတိုက်တော့မယ်ဆိုရင်ပိုပကောင်းမလားဘုန်းကြီးတို့ဒုစရိုက်ရှိတယ်လို့သူစရိုက်ဆိုတာမရှိဘူးလားတချို့ကြတော့တစ်ဖက်အားသာပြီးတော့မှဒုစရိုက်တည်းကြီးပဲငယ်ငယ်ကလည်းဒုစရိုက်ကြီးလဲဒုစရိုက်သေးကလေးကြီးဒုစရိုက်ဆိုတာမရှိဘူးလားတကယ်တမ်းကျတော့ဘုန်းကြီးတို့ဘုရားသာသနာနဲ့တွေ့တာဟာဒုစရိုက်ကိုလည်းသိရမယ်တစ်ဖက်ကပါလေဒုစရိုက်ကိုလည်းသိရမယ်ဒုစရိုက်ကိုလည်းရှောင်နိုင်တည်နေရမယ်ဒုစရိုက်ကိုလည်းရှောင်နိုင်တည်နေရမယ်ဒါကြောင့်မလို့ဘုန်းကြီးတို့အော်အချိန်နဲ့ပြောအချိန်နဲ့ဟောရတာဖြစ်တဲ့အခါကျတော့လူရင်းပြောကျင်တာကတော့ဖြင့်ဖျားသာသနာရှိနေတဲ့ကာလဖျားသာသနာကိုလည်းရည်ကြည်ညိုတဲ့ပုဂ္ဂိုလ်ဖြစ်နေတာတောင်မှအကုသိုလ်ကိုရှောင်နေတဲ့ကိုသိနေတာတောင်မှအကုသိုလ်ကိုမရှောင်ဘူးဆိုရင်ဖျားလည်းမပွင်ဘောဓဘာသာဆိုတဲ့တမ္မာတိတိလည်းမဖြစ်ကုသိုလ်အကုသိုလ်မှမကွဲဘူးဆိုရင်အကုသိုလ်ဆိုတာသူကြောက်ပါတော့မလားဒါရမလို့ဘုန်းကြီးတို့တွေနော်ပြောချင်တာကမရေကြောက်တာတွေတရေကြောက်တာတွေတဲ့အကုသိုလ်ကိုကြောက်ပေးကြပါ။ဘာကြောက်ရမလဲ။အကုသိုလ်ကြောက်တဲ့လူများလေတွေလောကမှာကြောက်เสียပေးရန်ဟာရှားလေတွေပဲ။မှန်ရလား။အဲကုသိုလ်တရားသူတော်ကောင်းတရားကိုတော့များများကြိုက်ကြပါ။ကုသိုလ်တရားဘာလို့ရမလဲ။အေးတတဝါတွေဟာအစိတ်ကံနဲ့အရေးကံကိုလုံးတဲ့ကံဟာကိုခံရတယ်လို့ဒါကကံရဲ့သဘောတရားအရာပြောရတော့လေတကယ်တော့ကိုယ့်ရဲ့အဆိုးကံကြီးပေါဝန်းကျင်လဲခံရပါတယ်မခံရဘူးလားအရှင်အနုအရှင်ဘာတော့အင်္ဂုလိမာလာသူလုံးတဲ့အကုသိုလ်ကံသူခံရတယ်မှန်တယ်ဒါမှမဟုတ်သူတတ်လိုက်တဲ့အတွက်လောကကြီးမှာအတတ်ခံရတဲ့ပုဂ္ဂိုလ်တွေဖြစ်မသွားဘူးလားမိဘမဲ့တွေပေါ်မသွားဘူးလားအေးပါမဲ့တမိမဲ့မိမဲ့ဖားမဲ့အခုဖြစ်ကုန်ကြတယ်ဒါကြောင့်မလို့အကုသိုလ်ကံပြုရဲတဲ့ပုဂ္ဂိုလ်တယောက်လောကရောက်လာတယ်ဆိုတာလောကကိုဖြစ်စီတာပဲဒါကြောင့်မလို့အဲ့ဒီပုဂ္ဂိုလ်ဟာအစိတ်လူလို့ခေါ်တယ်ဘာလို့ခေါ်လဲအစိတ်လူဟ
ဘုံကြီးလည်းဒီအတူပဲလူလည်းဒီအတူပဲကံတရားအရာပြောမယ်ဆိုရင်အာကုသို့ဒုစရိုက်ပြုပစဉ်ဘုံကြီးလည်းအစိတ်တင်နေတဲ့ယဟန်ပဲလူလည်းအစိတ်တင်နေတဲ့ကုသလူပဲဒါကြောင့်မလို့လောကထဲမှာအစိတ်တင်နေတဲ့ယဟန်တွေလူတွေရှားဖို့အတွက်တရားဝဲဆိုတာကျင့်ပါတာမှန်ရလားတပတ်ကလည်းအယိတ်ကံဆိုတာမရှိဘူးလားအယိတ်ဆိုတာဟာအလုံးသိပါနဲ့သစ်ပင်ကြီးတွေပဲအရေးကောင်းနေတာသစ်ပင်အတွက်တည်းဂုံတက်တာမဟုတ်ဘူးခိုနာတဲ့ပုံကိုယ်ရောမအေးချမ်းဘူးလားအေးဒါရောက်မလို့သူတော်ကောင်းတယောက်လောကထဲရောက်လာပြီချိုးသူတော်ကောင်းအတွက်လည်းသူ့အရေးသူသူခိုလို့ရတယ်လို့ပတ်ဝန်းကျင်ကိုလည်းအရေးပေးလို့မရဘူးလားဒါရောက်မလို့ဘုန်းကြီးတို့တူတူလောကမှာဖြစ်နေတဲ့အဲ့သစ်ပင်အရေးထက်သစ်ပင်ရေးဆိုတာမြင်ရတယ်ထင်လဲထင်ရှားတယ်လူအရေးဆိုတာဟာမပြောပါတော့ဘူးနေထွက်မှအရေးထွက်တာအခုလိုညတိုင်းနေနေတဲ့ချင်းအရေးဆိုတာရှိပါမလားဒါပေမဲ့လို့လောကမှာအကြီးမားဆုံးအရေးကတော့လူဆိုတဲ့သူတော်ကောင်းရဲ့အရေးပဲဖယားဆိုတာလူသားညံကြီးလို့ဖယားဖြစ်သွားတာဖယားအရေးဆိုတာလောကမှာနှိုင်းရှင်လို့ရရလားဒါကြောင့်မလို့ဘုန်းကြီးတွေအရေးကံပိုင်ရှင်တော့ပြောမယ်ဆိုလို့ရှိရင်ဆေးဘက်ဝင်တဲ့ယဟန်ဆေးဘက်ဝင်တဲ့လူဖြစ်ဖို့မလိုဘူးလားအေးအခုလိုမျိုးဒေါက်တာအရှင်အက္ခစီရနော်ဖောင်ဒေးရှင်းဝင်းနေကုသိုလ်ကောင်းမှုတွေပြုတယ်ဆိုတာအခြေအနေအများကြီးပေးရပါတယ်မပေးရဘူးလားအင်အားတွေလူအားညာအားပစ္စည်းအားဆိုတဲ့အင်အားတွေအတတ်ပညာအားတွေမပေးရဘူးလားအဲ့ဒီပေးတဲ့တဲ့နော်ဒီအင်အားတွေဟာဘာအတွက်လဲဆိုရင်အခုပြောသွားတဲ့အတိုင်းအစိတ်ကံတွေနေပါပြီးတော့အရေးကံတွေများများပို့တာဖြစ်တယ်မြန်မာနိုင်ငံတစ်ခုကိုဒါယူပြောရမယ်ဆိုရင်မြန်မာနိုင်ငံမှာဒုစရိုက်တွေရှာပါပြီးတော့ဒုစရိုက်တွေများများပို့လို့တယ်မတူတော်တွေရှာပါပြီးတော့သူတော်ကောင်းတွေများများပို့လို့ပါတယ်မလို့ဘူးလားစကားလေးနဲ့တည်းဘုန်းကြီးတို့သူတော်ကောင်းဖြစ်တယ်လို့မရပါဘူးအလုံးနဲ့တည်ပြရမှာမှန်လားမှန်ပါဗျာ။ဘုန်းကြီးတို့ကလေးဘွားဆိုင်ကြည့်တာတွေတွေ့တဲ့အခါဆရာကြီးအလုံးနဲ့တည်ပြရဆိုပုလုပုလုနဲ့ထားကြည့်တာပဲ။အခုလည်းတီးပြရမှာဟုတ်ပြီလား။ဗဇက်ကလေးရနဲ့သူတော်ကောင်းသူမြတ်လောင်းလို့မချိုးလို့မရဘူး။ဗဇက်သူတော်ကမားတော့မရဘူး။နော်ဗဇက်ကလေးနဲ့တင်သူတော်ကောင်းသူမြတ်လောင်းခေါ်လို့မရဘူး။အဲနော်ကြောင်ညာတဲ့ပုဂ္ဂိုလ်ကလည်းတရားချစ်ခင်သူတော်စင်လို့တရားချစ်နေလို့လည်းမရဘူး။ကျင့်ရပါခြေုံနဲ့ပြီးလားပြီးပါပါကျင့်ရပါဟောကြည်ညိုယုံနဲ့ပြီးရလားပြီးပါကျင့်ရပါเนาะအခုဆောင်ရတဲ့ပုဂ္ဂိုလ်တွေဟာသူတော်ကောင်းတရားတိုးပွားအောင်ကြိုးစားတဲ့เนาะသာသနာပြုတဲ့ကုသိုလ်ကြီးရသွားပါပြီမှန်ရလားလောကမှာအခက်ခဲဆုံးအလုပ်ဟာဘာလဲလို့ပြီးရင်သူတော်ကောင်းတိုးအောင်လုပ်တဲ့အလုပ်ပဲမှန်ရလားလူတိုးအောင်ဘာမှမခက်ဘူးခဲ့လားဘာမှမခဲ့ဘူးလူတိုးအောင်မခဲ့ဘူးသူတော်ကောင်းတိုးအောင်ပဲခဲ့တာတချို့ကလူတိုးတဲ့ဝါဒနဲ့လူပဲတိုးအောင်လုပ်တာဟုတ်တယ်မလားကျတို့လူတိုးဖို့လိုတာလားသူတော်ကောင်းတိုးဖို့လိုရလားလူတိုးဖို့လိုတာလောကမှာဘုရားတပ္ပညုတဘုရားဘယ်နှစုပွင့်လဲတပ္ပညုတဘုရားဆိုတာလောကမှာတစ်ခါပွင့်ရင်ဘယ်နှစုပွင့်လဲလို့တပ္ပညုတဘုရားဘယ်နှစုပွင့်လဲနေလိုက်တာလို့အငယ်ကြလွယ်လားဟုတ်ပါဘူးဗျာတဆူကတလောကလုံးနဲ့ရှင်လို့ရတယ်မှန်လားနော်သူတော်ကောင်းရဲ့တန်ဖိုးဆိုတာမသူတော်နဲ့ရှင်ကြည့်မှတန်ဖိုးတက်တာမှန်လားနော်မသူတော်တယောက်လောကထဲပေါ်ပေါက်ပြီဆိုရင်သူတော်ကောင်းကရာထောင်တောင်းသိအမတန်စိတ်ဆင်းရတယ်အမတန်ဒုက္ခတွေရောက်တယ်မရောက်ဘူးလားနော်တခါကြီးတို့တခါကြီးတို့ဘုန်းကြီးတို့အခုဒီမှာကြည့်ကြည့်လေသူတော်ကောင်းစိတ်နဲ့အခုနေနေတဲ့ခါကျတော့အားလုံးအေးချမ်းနေတာပဲအေးကြောင့်လားအာဒီတရားပုဂ္ဂိုလ်တယောက်ကစင်ခုပေါက်ပြီးတော့မှဓာိုင်းနဲ့ဝုလူလိုက်တို့ဒီတော့ပြေးပြီတော့ပဲအဲကျတော့လည်းပြေးပါပဲကဲလူမိုက်တယောက်ရောပြီးအခုတော့ခါရောတာအခုပြေးပြီတော့ပဲမှန်ရလားဒါကြောင့်မလို့လောကမှာလူမိုက်ဟာတယောက်ထဲရှိနေတဲ့အချိန်ကလေးကညံ့ညံ့နှိတ်ခွရတယ်နှိတ်ကွတယ်ဆိုတာနှစ်မျိုးရှိပါတယ်လောကဥပဒေနဲ့လည်းနှိတ်ကွရမယ်ဓမ္မအကျင့်အပြင်းနဲ့သူ့ကိုဖြောင်းဖျားပြီးတော့သူတို့ဘောဖြစ်အောင်လုပ်ရပါမယ်။တိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်ဆိုတာလောကကိုနှိပ်ကွက်တဲ့အခါမှာအာဏာလိုရလား။မသူတော်ဟာမသူတော်ရဲ့သဘာဝအတိုင်းပဲလောကဘာခေါ်လဲဓံပေးတယ်ဆိုတာမရှိဘူးလား။အဲ့ဒါကတော့ဒါတို့ဟိုဘက်ကနာကြီးနဲ့အသက်တဲ့ဓံပေးကိုပြင်ရ
တခါတစ်ဖက်ကလည်းပဲတံပေးရမယ်ဒါအောင်ချက်မှန်တဲ့တံအရှင်အင်ဂုလိမာလာကြီးကိုမြတ်စွာဘုရားကတံပေးလိုက်တယ်ယောဂရတော့ကောသလကတော့တံပေးလို့လားဖမ်းလို့နော်ဘုရားကတော့ဒါအောင်ချက်နဲ့တံပေးလိုက်တာမှတ်သက်တံကောသလတို့ဘာလို့ကတော့လောကဘက်ကနေဖမ်းဆီးပြီးတော့မှဖမ်းချုပ်လို့အဲ့တော့အဲ့ဒီအုပ်ချုပ်တယ်ဆိုတာဟာမတူတော်ကိုလည်းနင်းနေလေးရှိကလေးကနှိတ်ကွန့်မှတာလေးမတူတော်ဆိုတာရှားသွားပါမသူတော်ကိုအာနာနေရင်တစားတစားပွားသွားမှာပေါ့မှန်လားဒါကြောင့်မလို့ဘုန်းကြီးတို့တစ်ဖက်ကလည်းသူတော်ကောင်းတွေတူပေါင်းတရားပွဲတွေကျင့်ပပြီးတော့လူမိုက်ရှာပြီးတော့သူတော်ကောင်းများအောင်ကျင့်ပသူတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်နဲ့တကွာအရပဲအဖွဲ့အစည်းတွေကလည်းတခိုးတဘိုးဒီနေ့အသက်90အွားကြီးတော့မရင်းကျင့်တဲ့ကောင်းတွေလိုဟာမျိုးတွေတော့အဲ့လိုလူဆိုးတခိုးလူမိုက်တွေကိုလည်းတားဆီးဖို့မလိုဘူးလားကျုပ်တို့ဖရာရဲ့တရားနဲ့တားနေလို့မရဘူးတရားနဲ့လည်းမရဘူးလောကဥပဒေနဲ့လည်းတားရအောင်ပဲမှန်ရလားဥပဒေမဆိုးမိုးရင်ကျုပ်တို့လည်းပြေးရမှာတရားဤထိုင်ဟောလို့မရဘူးလေကမရဘူးတဏ္ဍကလာမှာလေတဲ့တဏ္ဍကဆွမ်းနေဟုတ်တယ်မလားဒါကြောင့်မလို့လောကမှာမတူတော်ဆိုတာဟာမတူတော်လိုပဲပြုကျင့်ပါထိုအခါမှာဥပဒေနဲ့တားစီရပါတယ်ဘုန်းကြီးတို့တတ်ဖို့ဖြတ်ဖို့တော့ထောင်ချဖို့ပြောတာမဟုတ်ဘူးဥပဒေနဲ့အကာအကွယ်ရ။မှန်ရလား။မြတ်စွာဘုရားဟာကရုဏာနဲ့အပြည့်ပညာနဲ့အပြည့်သာသနာကြီးတည်ဆောက်မထားဘူးလား။ဒါပေမဲ့လို့အဲ့ဒီယဟန်အဘတ်ကျူးလွန်ရင်ဘာယဟန်ဖြစ်နေနေအဲ့ဒီဘုက္ခအဘတ်ပဲ။ပရာဇိကကျူးလွန်ရင်သာသနာတော်ဆုံးရှုံးသွား။ကိုယ်ဘဝဥပဒကဘဝနဲ့နေ။အာတန်ခါရတဲ့အဘတ်နဲ့ဘာလို့မြတ်စွာဘုရားအမျိုးလေးပါးကိုကြည့်ပြီးတော့မှသိခါဖို့ပညာတတာမဟုတ်ဘူး။ဓမ္မကိုကြည်ပြီးတော့ဝိနည်းကိုပြန်ထားတာမှန်ရလားတိုင်းပြီးအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေဟာမတူတော်တွေရှားပါအောင်လဲလို့ရမယ်သူတော်ကောင်းတွေပေါ်များအောင်တော့ခင်ဗျားတို့ချို့လို့တရားဝဲလို့ရပါဘောဓမ္မစကုတ္တနတ်တွေဖွင့်ရပါဘောမှန်တယ်မလားအဲခက်တာကလူသီးရှင်ညာသမင်းကျွေးပြီးတော့မှဖွင့်တဲ့ဓမ္မစကုကနော်လူများပြီးတော့မှဘာမှဒုက္ခမပေးဘဲနဲ့သင်္နမဖွင့်တဲ့လူမိုက်ကဒုက္ခလိုက်ပေးတာတဲ့နဖွင့်တဲ့လူကများတလောက်စိတ်ချမ်းသာရတယ်။ဟောတင်နမဖွင့်ပဲနဲ့လူမိုက်တွေကတော့များတော့ဒုက္ခရောက်တယ်။ဒါကြောင့်မလို့ဘုန်းကြီးတို့တွေတရားပွဲလဲကျင့်ပါပါ။တရားကိုလဲဆွဲပြင်းနေအောင်ကျင့်ပါ။အခုပြောခဲ့တဲ့ဘာခနဲ့ဘာခနဲ့အစိတ်ကံနဲ့အယိတ်ကံဟာဘာလို့ဘဝတွေအရေးကြီးတယ်။ဒုသာသနာနဲ့တွေ့လို့မှအယိတ်ကံများများတိဆောက်ထားမယ်လို့အဲ့ဒါလိုနှလုံးသွင်းပြီးတော့ဒီနေ့ပြုတဲ့ကုသိုလ်ပေါင်းကိုအမြတ်တမ်းပေးကြရမှာဖြစ်တယ်အားလုံးလုံးချီးကြကြမယ်တယံဗုဒ္ဓောသမ္ဗောဓိတိဓမ္မေပိဓမ္မသတ္တိယောအဟောနောတတတုတတံအဟောနောဓမ္မစိတ္တနယောစီသောပကယောင်ညာအောင်ဆောင်ပြန်ဝင်အောင်လန်းဆွင့်ဆွင့်လွတ်တလူချင်းအောင်တော်မူမြတ်စွာဘုရားသည်ဓမ္မေပိရှင်းသောစင်တည်းဖြစ်တိုင်းဖြစ်သည့်ဆက်ဆက်မနောတရားသဘောတို့ကို၎င်းဓမ္မတတ္တိယောပိတရားတဤထက်ခံပြီးသည့်ပတ္တိအင်အားစွမ်းပကားတို့ကို၎င်းတယံဗုဒ္ဓောဗောဓိမတ်တိုင်းခေါဝမြေဝေကိုယ်တိုင်းစထွင်းသိမြင်တော်မူပြီးသည့်ဖြစ်၍သံဗောဓိတိတိထိုင်သမြဝိနည်းယကိုယောဟလိဖို့သိစေတော်မူခဲ့လေသည်သာသာစိတ္တအောင်မြင်တဲ့သံဗောဓိမံဝေအောင်လန်ဆွင့်ဆွင့်လွင်တလူလူထိုးအောင်တော်မူမြတ်စွာဘုရား၏ဒုဒတန်တရားဓမ္မဩဝါဒကိုကြားရရွှင်ပြောသားတော်တမိတော်ဖြစ်ရခြင်းသည်ဒုဒတန်တရားဓမ္မဩဝါဒဖြင့်ဤညရွှင်ပြောသားတော်တမိတော်ဖြစ်ရခြင်းသည်အောနောကိုတွယ်ကိုရာကိုကျူပါသဖြင့်ကိုမာကိုနဲ့ဩဝံမြောက်ပဲကြည်ပါတကားဓမ္မစိတ္တနဓမ္မတသကြောင့်ညွဆက်၍ဖြစ်ပြနေရန်တရားမှန်ကိုဖန်ဖန်ခွဲဝေကြံစီ၍နေရခြင်းသည်ဓမ္မစိတ္တနဓမ္မတသရှိသောဆက်၍ဖြစ်ပြနေရန်တရားမှန်ကိုဖန်ဖန်ခွဲဝေကြံစီ၍နေရခြင်းသည်ဩနောကိုတ္တနံတွင်ဉာဏ်ယုံခြင်း၍ရှင်းသာရှင်းသာဩအာရဖွယ်ကြည်ပါရကားဩနောပုဂ္ဂိုလ်တ ত্ত্ব သူငါတွင်ပြောင်းအလင်းရောက်ဖို့ဝမ်းမြောက်ရွှင်ပြောဩအရာတော်ပါပေစွာတခါ
Dadu, dadu, dadu. Selain mari lusi mida supaya pada uten sempu domi bihan, tapi kami mahu mida supa. Jadi lusi siar lusi demi tanda dengan tersang asa keluaran bivayan pecah parisan. Dadu, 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 dadu. Selain itu, lihat ada ramai pemain yang cemerlang hai. Alusi miama jodoh luaran mado subang luaran hui, ramah buzang hui. Kau dengan dong dong kau nacang ayah jaa. Madi alusi miama sekarang luaran bivayan pecah parisan. Dadu, dadu, dadu. Dadu, dadu, dadu. Selain itu, insan muda lulus yang ada masuk kuma, tema besar luaran wajah datang cahaya asal keluaran bivayan pecah parisan. Dadu, dadu. Dadu. Selain itu, nampak mewah mian mutawi. Usaha orang dokem ni mita semua. Dalam usaha lirong ini, cerita tentang asalkan liran bivayan pecah parisan. Dadu, dadu, dadu. Selain itu, mesti ada orang ibrah itu lirong ini pun mah. Dalam usaha lirong ini, cerita tentang asalkan liran bivayan pecah parisan. Dadu. Dadu, dadu. Jadi ni ayat itu bawa dema buat alu orang bawa ma. Jadi ini nasi ni ngah tau tercium caya cepi panai piang. Idamai bau ni. Idamai bau ni. Nibah nanda. Nibah nanda. Bisayo. Bisayo. Odu. Odu. Dayawe. Dayawe. Madi. Madi. Alu semiannya. Alu semiannya. Cuyang raja do. มามิสวีกุโรสินโดกะกอมสุยกอมุกุโดอาทุจายาอาเชนคาเวดาวดาอาเชนอากาศียะฟองเดชินเสียรออิวิสาดามวินิอาเทมาพิพิน Dhamma Bhuja, Achudiyabwe, Linya Daindain, Bhuzo Jaya, Achekawe, Akhanna, Yinsenyanai, Ban Alu, Jijan Alu, Achoyi Alu, Niyatangin Alu, Abanchese Alu, Yoda alu, Kida alu, Loayaya, Ludanya bago i, Dhamma Bhujamya, Ludanya bago i, Bhujoja bago i, Asyampya, Pranagondoma nidagwa, Mavadirago, Saudi bago i, Tiaromya, Linya Dainai, Nayuja Bhagoi, Nangawiya Wissa, Urogondoi, Viyawissa Nyago, Jiji Linlin, Yogyo Shinshin, Seiba Lepa, Sangyaja Bhagoi, Adhanabhyu, Yakamupsyata, Dhamma Bhuja, Achudiyabwe, Linya Dainai, Pausuyue, Ato Ato, Timyakamudi, Uramyashwa, Adhanaramyaji, Sivimbyambwa, Chungkajin I, Atao Abban, Shibazita, Asyambhya, Yamanenganai, Madurodaya, Maduromya, Shabhabhyaukwayu, Durobhamdaya, Durobhamya, Romyajihi, Atao Abban, Shibazita, Asyambhya,
ောင်းမှုသည်အနောက်အရှေ့အရန်အန္တရာယ်ယောဂမျိုးမျိုးတို့မှာကျင်းလို့ရ၍ကောင်းယူချမ်းသာမျိုးမျိုးတို့နှင့်ပြည့်စုံရပါလို့၏အရှင်ဘုရားယနေ့မြူရာယနေ့မြူရာမြတ်ဗုံညာကြောင့်ဘဝတိုင်းဝဲစေကျွယ်လည်းစေကျွယ်လည်းအပေရောက်ကြောင်းစေရောက်ကြောင်းစေရောက်ကြောင်းဒီစေရောက်ကြောင်းဒီအကောင်းမှန်သည်မြတ်အကောင်းမှန်သည်မြတ်စွန့်ပယ်ချလည်းစွန့်ပယ်ချလည်းဘုရားသာသနာဘုရားသာသနာပြုလိုပါ၏ပြုလိုပါ၏မြတ်စွာတတ္ထမမြတ်စွာတတ္ထမကျင့်သုံးရလည်းကျင့်သုံးရလည်းပေါင်းရမိတ်ကောင်းပေါင်းရမိတ်ကောင်းစိတ်ဖြူကောင်းနှင့်စိတ်ဘုရောကောင်းဥစ္စာဘုရောကောင်းဥစ္စာယရဏပြေဝယရဏပြေဝလူတရာလည်းလူတရာလည်းပညာအမွန်ပညာအမွန်ထုကဲချွန်သည်နိဗ္ဗာန်အပတရောက်စေသောနိဗ္ဗာန်အပတရောက်စေသောဤကုတ္တဤဘုရောကောင်းဥပါကဟုဥပါကဂျေစုကြည်မာဂျေစုကြည်မာဘုရားဘုရားဆရာသမားတို့အားဆရာသမားတို့အားငါပါကိုယ်ဤတန်တရားဆက်ဆက်ကတန်တရားဆက်ဆက်ကဆက်ခဲ့တော်ဆက်ခဲ့တော်ဘဘူးဘွားဘူးဘွားဆရာသမားဆရာသမားရှင်မျိုးမိတ်ဆွေတို့အားရှင်မျိုးမိတ်ဆွေတို့အားအမြအမြအမြဒီဝေငါပါကိုယ်ဤဒီဝေငါပါကိုယ်ကိုးဆောင်နတ်မြာကိုးဆောင်နတ်မြာဒီဗိမ္မာန်ဆောင်နတ်မြာဒီဗိမ္မာန်ဆောင်နတ်မြာအိမ်ဆောင်နတ်မြာအိမ်ဆောင်နတ်မြာဒီဝေပါဆောင်နတ်မြာသာသနာဆောင်နှံ့မြာသာသနာဆောင်နှံ့မြာတရားမင်းတရားမင်းယမမင်းယမမင်းစထား၍စထား၍တတဝါတတဝါအနန္တတို့အားအနန္တတို့အားအမြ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 တိဝိငှပါကုန်၏တိဝိငှပါကုန်၏တတဝါအနန္တတတဝါအနန္တအမြရာ၍အမြရာ၍ချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပြီလေတရားပွဲကြီးမတိရှင်ကုသိုလ်ရှင်များနှင့်ပြီးတော်တို့အပေါ်၌နောက်အရှေ့ရေးရင်ကင်းအောင်လူအင်းဆန္ဒပြည့်စုံရအောင်ဆောင်ရှောက်နိုင်ကြပါစေတည်းကုသိုလ်ညာအောင်မြင်မ
ကြောင်ကြရီကြပါလို့ဆရာ